不错耶，不错耶，呀，那可以啊，我的妈！
야, 너 나야 했다. 그래, 저기요. 렘도 이거 와. 에, 파티비라, 쇼티비라, 잠깐만. 잠깐만요. 할로지자, 쇼티비라, 뭐, 너. 잠깐만요. 차비라, 뭐, 또 차비라. 뭐, 또 차비라, 이제, 레디, 이제, 야오. 비라, 차비라. 들어. 不要的，不要的，哎，不要的，老大嘿，来。那这叫，这你们那哪来吧？你妈不要的，不要的嘛，有办没票？阿蛋，家里没拉钱。家吧，家吧的。给没把他妈，哎呀，没掉他就来。对吗？我去，我那地西，没地图嘛，老家西面地尖么啦，过天涯转，路偏路大。 地皮切，路边落地吧。啊，落地冇，落地。落地吧。哎，对吧？哎，我，该住地啊，包括爸爸呀。住地啊，包括。哎妈，老家，过路阿龙。过路阿龙。都同意噶，啊，都老家嘞，过呗，牛马。 一切没差，路面撇着，地路宽，靠边老大吧。哎，好比到达的了，老边。老边，老边，老边，阿姆，老边路边，一切东撇，南地有地，再地转嘛。再地转嘛。再地转嘛。过就弄就，再就过了，今天呀，明天呀，老边吧。 后边那接着不发呀？六二四，你啥？六二四，你啥毛？打完天呢？喏。哎，第六条呢？哎，二六条呢？他这边呢，可能就打不了。哎，后边该这边呢，有家伙，那可能。老大，老大，一起努力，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 努
ဒါတော့အဲကျုပ်တို့ဒီရပိုင်းကလေးမှာဒါလီတော့ဖြင့်ပြောကျင်တယ်လို့စိတ်ပေါက်ပြီးရေးလိုက်တဲ့စာပါဗျဒါလေးကပြောမစွေတော့ကျုပ်တို့လည်းပဲတရားကိုရတာရှိရှိရေးတတ်လို့ရေးတာမဟုတ်ပါဘူးလူတွေတို့တော့ဆောင်းခိုင်းပါပဲဆိုပြီးတော့ရေးလိုက်တာပါဗျကျုပ်တို့ရဲ့ဒီလူလောကကြီးမှာတရားတော့ ပြောက်နေတာပဲဗျ။အဲ့တရားပြောက်နေတာဖြစ်တဲ့အတွက်
တရားကိုဘယ်လိုရှာရမယ်ကိုကိုမသိဘူးတရားကဘယ်ကနေပြီးတော့ပဲလာရတယ်ဆိုတာလည်းမသိဘူးအဲ့လိုမသိတာဘာဖြစ်လို့မသိတာလဲလို့ဆိုတော့စကလုံးနေကွာအနေအထိပဲပြောက်နေတာဥပမာလောကဆိုတဲ့စကလုံးလည်းမသိဘူးလောကီဆိုတဲ့စကလုံးလည်းမသိဘူးမတည်ဘူးဆိုလို့အဲ့ဒီလောကနဲ့လောကီဆိုတာတွေကိုမတုံ့ကြဘူးလားလို့ဆိုရင်တော့တုံ့နေကြတာပဲတုံ့နေကြပြီမဲ့အဲ့ဒီလောကရဲ့သက္ကနက်ကလည်းဘယ်လိုတွေအလုပ်တွေကိုလုပ်တာလို့ဆိုတာပြောပြနိုင်မှလောကရဲ့အနေတိပဲလဲတိပဲလောကီရဲ့အနေတိပဲလဲတိပဲလောကတို့လောကီတို့ရဲ့အနေတိပဲမတိတာကတယောက်တလေမကဘူးအဲတဝက်တပြက်လည်းမကောက်အကုန်လုံးပြလူတွေအကုန်လုံးကလောကဆိုတာလည်းမသိဘူးလောကီဆိုတာလည်းမသိဘူးညာပြောမစင်တော့လောကီရဲ့အဓိပ္ပာယ်အစုံကိုသိပါခဲ့လောကီဆိုတာလောကဤပဲဗျာဤဆိုတာပျက်စီးတာကိုပြောတာအဲ့ဒီနှစ်ခုပေါက်လိုက်ဤနဲ့လောကနဲ့ပေါက်လိုက်တဲ့ခါကျလောကီလို့ဖြစ်သွားတယ်အဲ့ဒီလောကီဟာဘာတွေတော့လောကီဒီလူသားဘယ်လိုဟာတွေတော့ကိုပဲသိတယ်ကိုယ်နဲ့ဆက်ဆက်တဲ့လူလေးတွေပဲလူတွေလို့တည်တယ်။တက္ကပါလုံးမှာရှိတဲ့လူတွေအကုန်လုံးဟာလူအခွဲစီကြီးလို့အခွဲစီကိုအတည်ဘူးဗျာလူအခွဲစီကိုအတည်ဘူး။လူအခွဲစီမတည်တော့ဟဲ့သူတို့နဲ့ငါတို့နဲ့အဖြစ်နေရတာထဲရတာလဲအဝေးကြီးလို့နေရထဲရတာဝေးတာတည်းမကပဲနဲ့လူဝကဲရတာလဲအဝေးကြီးစားတော့တာလဲအဝေးကြီးဆိုတဲ့အခါကျတော့အဲ့ဒီလူတွေနဲ့ငါတို့နဲ့အခွဲစီတခွေတဲ့ဆိုတာဟုတ်ရဲ့လားလို့ခါရတ္တဝါကြီးရဲ့လို့ပြောကြတာပါပဲအဲ့ဒါကြီးလဲတ္တဝါမဟုတ်ပါဘူးဗျတ္တဝါဖြစ်လူပဲဒါပဲအဲဆိုလိုတာကတော့ဖြစ်အဲ့လိုဆိုတော့အဲ့ဒီလူခွေးတွေတို့ကြောင်တွေတို့နွားတွေတို့ကြွဲတွေတို့ဆိုတာကအဖွဲမရှိပါဘူးဗျသူတို့အုပ်လိုက်ကြီးတော့နေပါတယ်နွားတွေဆိုလဲနွားအုပ်ကြီးနဲ့နေပါတယ်ခွေးတွေဆိုလဲခွေးအုပ်နဲ့နေပါတယ်အဲ့လိုပဲတခြားအကောင်မလောင်နေချက်တွေဆိုလဲချက်ဥကြီးနဲ့နေပါတယ်သူအဖွဲမဟုတ်ပါဘူးအဖွဲမဟုတ်ဘူးဆိုတာဘာလို့လဲလို့ထင်တော့အဲခွေးတွေကလည်းပဲသူစားစရာသူစားပဲဘယ်သူ့ဟိုမှသူလုံးမကြွေးပါဘူးအဲ့လိုနွားတွေကလည်းပဲသူတို့စားစရာသူတို့စားနေပါတယ်ဗျပြောင်းလဲပဲအဲ့အုပ်လက်ကြီးတွေကအထုတ်ခါရတဲ့တကောင်တလေးပဲတင်းကွဲမြောက်ဆိုပြီးတော့ရှိလေရဲ့အဲ့ဒါကတော့သူတို့တင်းကွဲသွားလို့တော့ပေါ့နော်အဲသူတို့ကတော့အတင်းနဲ့နေတယ်လို့သာပြောရတာတကောင်အတွက်လည်းတကောင်လုံးမပေးပါဘူးအဲသူတီစားကြည်တီစ်ပင်ပေါ်ကနေခူးစားဒါပဲဗျကိုကနေဖြင့်ခူးပေးနေတာတွေဘာတွေကျွေးနေတာမရှိပါဘူးဗျာဒါဆိုလိုတာကတော့အဲ့ဒီလိုမျိုးလိုအာလုတ္တတော်ဟာတွေထဲမှာလူလဲတတ်တော်ပါပဲဗျာနော်လူလဲပြောမယ်ဆိုရင်တော့အဲ့ဒီအကောင်မလောင်နေတဲ့တက်ရှိတဲ့မှာပါတဲ့သူပါပဲဝင်စားတဲ့ဆိုတာဇန်သွင်းတာပါပဲဗျာနော်လူတွေဟာတဖွဲ့တယ်ဆိုတာဟာဟုတ်လျက်လားလို့ဇန်သွင်းကြည့်ရမယ်ဗျာနော်ဘယ်လိုဇန်သွင်းကြည့်ရမလဲလို့ဆိုရင်တော့ကိုအလုံးလုံးတာကိုထမင်းစားဖို့ကိုအိုးဝရဖို့ကိုနေရာထိုင်ခင်းရဖို့လို့ဆိုတဲ့ဟာပြောပဲသိကြတာဗျာကိုအတွက်ပဲကိုလုံးတာလို့သိကြတာပေါ့နော်ဘယ်ဟုတ်ပါတော့တကယ်တိုင်းကတော့ကိုလုံးတာအဖြစ်ကိုကဆိုကြပါလို့အိမ်နေရာကြီးဆောက်တတ်တယ်ဆိုရင်လိုက်ဆောက်တော့ပြီးနေတာပဲသူနေဖို့လားဆိုသူနေဖို့မဟုတ်ပါဘူးအဲအဆောက်ခိုင်းတဲ့ဘက်ရှင်နေဖို့ရအတွက်အဲသူကနေပြီးတော့လိုက်ဆောက်ပေးရတာပါဗျာဟိုလက်သမားကလည်းပဲသူလုပ်တဲ့ဟာကိုဟောသူများကနေပြီးတော့ခံစားတာမဟုတ်လားကဲလေသမားကဘောလို့မေးတော့သူတို့လေဒီစိုက်ကြတယ်အဲအဲ့လေဒီစိုက်တာသူတို့စားဖို့ပဲစိုက်တာလားဆိုမဟုတ်ဘူးစားကြမဲ့သူတွေကိုသဘာတွေတို့အနာနေလို့ဆိုတဲ့အဲစိုက်တဲ့ဟာတွေကိုစားကြတဲ့လူတွေစားရဖို့ရအတွက်သူကနေပြီးတော့ရောက်စားတာပဲအဲ့တော့ဆိုလိုတာကတော့ဖြင့်ကိုလုတ်တဲ့အလုတ်ကတော့ကိုသုံးတာကြီးမဟုတ်ဘူးကိုလုတ်တဲ့အလုတ်ကသူများတွေသုံးဖို့အတွက်လုတ်တာအဲသူများတွေသုံးတဲ့အခါအလကားပေးလိုက်ရသလားဆိုတော့အလကားတော့မပေးလိုက်ရဘူးပေါ့အလကားပေးလိုက်ရင်လည်းကိုတော့မွဲသွားမှာပေါ့တိတ်ဆင်းရသွားမှာပေါ့ဘာလို့လဲဆိုရင်တော့ကိုလုတ်တဲ့အလုတ်ကိုလောက်ရတာကလို့တော့ဝယ်စားမဲ့လူကစားမဲ့လူသုံးမဲ့လူကဘာလို့ရတယ်လို့ဆိုလို့ရှိရင်အဲဒါကတော့သူ့မှာဘလောက်ကုန်ထားတယ်လဲဒါကိုလောက်တာကဒီလေစိုက်တာဘလောက်ကုန်ထားတယ်လဲဒီစွားတွေဖြစ်လာအောင်အတွက်
အဒီအထယ်ဝတ်တွေရက်တာဟောသူ့အတွက်ဘယ်လောက်ကုန်သွားတယ်လဲအဲ့ဒီကုန်သွားတဲ့ဟာအတွက်ငါသူ့ဘေးမှာကြိုက်မယ်ဒါနဲ့လဲစားမှာလဲယူမှာကြိုက်မယ်ဟောဒီလိုမျိုးတွေလူတွေသိကြတယ်ဗျရောက်စားတယ်ဝယ်စားတယ်လို့ဆိုတဲ့ဟာတွေဟာလူပဲရှိတယ်ဘယ်အကောင်ဘလောက်မှအယောင်ဝယ်တွေပါတယ်လဲမလုပ်ပါဘူးဗျလူကတော့ကိုစားခြင်းကိုယ့်အသာကိုလုပ်ဘယ်သူမှလည်းမယောင်းနဲ့ဘယ်သူမှလည်းမဝယ်နဲ့ဆိုတာဘယ်သူမှမရှိဘူးအဲ့လိုနေရင်လည်းသူလည်းငတ်ပါပဲဗျသူလည်းလူဖြစ်နေကိုမွေးတော့ဟာအတော်ကြီးကိုလှုပ်ဆောင်ယူရလိမ့်မယ်အဲ့လိုဆိုတော့လူရဲလို့ဖြစ်လာမှတော့အဲ့လိုတယောက်ထဲတော့ဖြစ်လှုပ်တော့ပါဘူးဗျကျုပ်တို့ကြားဘူးတာလေးရှိတယ်တယောက်ထဲနေတာလေးပေါ့နော်ကျုပ်တို့ရဲ့မြိုင်နယ်ထဲကတောင်ပိုင်းထဲကရွာတရွာကလူတယောက်ဟာအနာကြီးရောဂါပေါက်လာတယ်တဲ့သူတို့ရွာလည်းအနူဆိုတာမရှိတဲ့ရွာဆိုတဲ့ခါကျဒီအတားကြီးယောဂါရတဲ့ခါကျအင်းငါတော့ဒီရွာနေလို့တော့မကြိုက်တော့ဘူးဆိုပြီးတော့ငါတော့တိုးတယ်ပဲသွားနေတော့မယ်ဆိုတော့အော်ရတိဝုတ်ကလေးကိုရအောင်လုပ်ပြီးတော့အဲ့ဒီရတိဝုတ်ကလေးဝုတ်ပြီးတခါလာတိုးတယ်သွားတယ်အလောင်းတော်ကတ္တဘာသွားနေတယ်ပေါ့ဗျာကျွတ်တို့ဆရာနေဆိုတော့အလောင်းတော်ကတ္တဘာတော့အဲရင်မပင်နေလားပလဲနေလာလိုက်တဲ့ခါကျတော့အလောင်းတော်ကတ္တဘာနေပြီးတော့ဘိုးရွာဘက်ကိုမိုင်း20လာလိုက်တဲ့တိုးဖြတ်လိုက်တဲ့ခါကျတော့အလွယ်ပလဲနေတဲ့ကိုရောက်လာတယ်လို့ထင်တယ်။ဒါပေမဲ့ရင်းမပင်နေဖြစ်လိမ့်မယ်ထင်တယ်။အဲပဲနေလို့တော့မပန်းမိဘူး။အဲ့ဒီရွာတွေတော့ရောက်ပါတယ်ကျော်လေးရောက်တယ်။အဲ့ဒီရောက်လာတဲ့အခါကျတော့ဟောဘာဖြစ်လာလဲလို့ဆိုလို့ရှိရင်အဲ့ဒီခုနအနာကြီးယောဂါရတဲ့သူကအဲ့ဒီဘက်ကိုထွက်သွားတော့လား။လောင်းတော့ကတ်တပါကိုသွားနေတော့လား။လောင်းတော့ကတ်တပါသွားနေသူကသူ့ရဲ့သူ့လောက်တာလည်းဘသူမှမပေးဘူး။သူလည်းဘာမှဘသူ့ကိုမှပြောစရာလည်းမရှိဘူးအဲတခါလူတွေကလည်းသူ့ဘာမှသူ့စရာလည်းဘာမှမယူဘူးသူကလည်းလူတွေကိုဘာမှမမေ့ဘူးတယောက်တည်းနေတာပေါ့နော်ဟောသူကတော့ဘာလို့ရတုံးလို့ဆိုတော့အဲ့ဒီရက်ကနည်းနည်းမြေပြန့်တော့ရှိတယ်ဘေးမှာတောင်းစိုက်ထားတယ်ဆိုရင်တော့ကစိုးဘူးဆိုတာလည်းဆက်နေရတည်စားရဖို့ရတယ်ဗျသူကလည်းခေါ်လိုက်လို့ချင်းလည်းဆက်နေရတည်ခေါ်လို့ရဖို့ရတယ်ဘယ်ချင်းစိုက်စိုက်လည်းဖြစ်တဲ့ရေသာလောက်ပေးပေါ့နော်အဲ့လိုနဲ့သူနေလိုက်တာ10နှစ်လောက်နေလိုက်တဲ့အခါကျတော့အဲ10နှစ်တောင်မှကအနည်း20လောက်ထိနေလိုက်တာအဲ့လိုနေလိုက်တဲ့အခါကျတော့သူကလည်းပဲတစ်ခါယောဂါကြီးပျောက်သွားလုံးဝထမင်းမစားတော့ဘူးတည်းဗျာအဲ့အဲ့တဲ့တော်ထဲမှာပေါက်တဲ့အဲတီတီဝလာငလေးတွေစားလိုက်အဲပင်တော်ထဲမှာပေါက်တဲ့တစ်ခါတည်းပဲဟိုတော့ငါပြောပေငလေးတွေကိုတစ်ခါတည်းစိုက်စားလိုက်အဲငါပြောသည်စားတယ်ကစိုးဘူးစားတယ်ဆိုတာမျိုးလို့နေရတော့တာလို့ပြောကြတယ်ဒါကတော့လေလူမပီတာတော့ဘူးလို့ပြောကြပါလို့เนาะလူဆိုတာဟာတော့ဖြစ်အဲ့လိုမဟုတ်ဘူးလူဆိုတာဟာသူတို့လုပ်တဲ့ဟာကိုတော့ကိုလုပ်တဲ့ဟာလည်းပဲကိုမဟုတ်ဘူးဗျသူသိကူတာနေပကောင်းတဲ့လူတွေနေကောင်းအောင်ဖြေးတိုက်ဖို့ရအတွက်သူဖော်ထားတာဒါသူများအတွက်သူသိကူတာသူ့အတွက်သိကူတာမဟုတ်ဘူးเออตุ๊ญะด้วยซีกูแล้วตุ๊ญะเนี่ยเปล่าจ๋าซะดูเหรอหันจ๋าซะล่ะเว้ยเอลุสินเนาะที่อุทุเนี่ยเอาก็ตูซีพอได้ตะคาพาตูแล้วเว้ยดีซีได้ป่าได้ติอูฤติอูฤโตติยั่วฤโตติดีฤโตซื้อได้หาฤตูเว้ยตึกกี้ไล่เว้ยคู่ไหนบาแล้วบ่กูใส่เลยใส่ไหนมาบ่กูอะล่ะเบียซีใส่เอาเว้ยอ่ะพาเอลุสินเนาะตูกုံจ๋าบ่ตูซีลากูนี่แล้วเว้ยသူ့အလုပ်ပဲလုပ်နေပါတော့သူ့ကိုပဲဆေးလာကူနေရတယ်ဆိုတော့ဒါလေးဒါလေးဆိုတော့သူစားအောင်တော့သူကလည်းပေးရမှာပေါ့နဲ့ဟောဈေးကူခံတဲ့လူတွေကပေးကြတာပေါ့နော်ဒါကပြောပစင်တော့တယောက်နဲ့တယောက်ဆက်ဆက်မဟုတ်ကြောင်းပြောတာသူ့ဆေးကူတာသူ့အတွက်ဆေးကူတာမဟုတ်ဘူးလူနာတဲ့လူတွေကိုသူ့ဆေးနဲ့ပျောက်တယ်ဆိုရင်သူကူပေးဖို့ရအတွက်ဈေးကူတာဟောလူဆိုရင်တော့ဟဲ့ငါဆေးဆရာလုပ်တယ်ဆိုတာလေနာအတွက်လောက်တာမဟုတ်ပါလားလူနာရီအတွက်လောက်တာပါလားပေါ့အဲအဲ့ဒါလို့ပေါ်ပြတာလူနာရီအတွက်လောက်တော့ကိုငှက်ရော်လားလို့မေးရင်ဒီဆေးပင်တွေရှားနေရတဲ့အတွက်လောက်တွေရှုပ်ပြီးချိန်တွေကုန်ပြီးတော့ဘာမှကိုစားစရာမလုပ်နိုင်လို့ငှက်ရော်လားဆိုမဟုတ်ပါဘူးအဲဆေးကုခါရတဲ့လူတွေကလည်းသူတို့သူ့ကိုပြန်ပေးတာပါပဲသူဆေးကုနိုင်တာနဲ့ဆေးဖို့နိုင်တာအတွက်ပြန်ပေးတာပဲပေါ့ဗျာဟောအဲ့လို့ဆိုတော့လူနာနဲ့ဆရာနဲ့ကခါတဲ့တယောက်နဲ့တယောက်စက်သွားတာလို့ပြောကြဆိုတော့ဥပမာမော်တော်ကားလှုပ်တယ်ဆိုတာကိုကကြီးမော်တော်ကားကိုစည်းဖို့ကြီးတဲ့မော်တော်ကားတွေလှုပ်တာမဟုတ်ဘူးမော်တော်ကားနဲ့
哎，多家买路的，多不严对，我都敢漏的。就是都不都敢漏的，对国家的规定呢，漏啊干的呀，都不要压不来，说的哦，哎，你不都敢回家的都的呀，对不对？都回家了，说哦，不都敢回来都呢，不都敢漏的都呢嘞，哦，啥地方哟？啥地出来？啥坏了？坏你啥呗？路标价多呢？哦，不都敢冒的都好路没人嘞，不都敢冒的都啊嘞，都多钱路冒的还不好。都阿比的卡拉，培养起来不比娃路表的看家，哎，你路里转都不比啊了，哎，把新疆里转都不比啊了，跑喏。他路说也把新疆里阿勒喂，哈都莫多加油，莫多死啦的穿喏。哎，都到些，他死里勒狗嘛，娃里勒狗嘛，哎，加伊勒喂，奶奶罗要他嘛，那都都来的对。都勒喂，老老比啊的，他路说喏，都勒喂，啊，别穿喏，都够家的，哈罗都比嘛，都要比家了莫啦。哦，哎，路子罗嘞，哦，家事嘞，路呢，家务嘞，路呢，阿勒喂，啥尼啦，得快嘞，路都不要加做。他就都内眼，就都结缘，就都也没有内贴，妈妈气了，冇不？得内眼喽，得个巴喽，路里恩大女喂，过路大哥喂，都不转路大冇不？哎，过路大杜米亚里都不转路大，哎，杜米亚里。楼大家咯，好路呗。对面的楼大过来呗，多安嘞。过冬天有多用呗，有多用咯。哎，你楼呀的高价，它的好咯。阿们那把们那的，我们有来铺。阿那把那偏僻的个啦，哈，楼大一到楼里，楼别也嘛好。对面一高价嘛好。哎，就是咯，哎，高价的楼多，哪的哪楼啊，你家的好，别来没，是不有的，别来的阿边喏。哎，就是咯。第一个爸爸妈妈是你的路的阿罗啊，破衣的你那边，路破衣。哎，哎那里啊，包了路大就给表来的，谁来的谁要呢？都是东部的要哪跑酷，都是外部的要哪跑酷，都是谁来呗？哎，都谁来啊？都外爸爸拉跑喏。哦，外面路的都要哪？外面路的那边。别多下比回你也不多呢，说明了都要比你的水呢，都要么在比水里回来耶，都要呢老干又老你来嘞，又老你来耶，所以讲，哎，都老阿里了，他妈彪你的哈，都说呢，都老阿里了呗，都阿你不着老阿家偏呢，都比自己过远呢，别个没说的，别个阿拉不，哦，阿拉家嘞没有啦，所以讲着咯，谁在呢？谁回来呗？这个过得快点呗，别。啊，公路路了个有的，怎么样喽？老久不来过，面都阿都没路吃嘛嘞。这个嘛，龙路的哈，还是龙没有路，快给那路七八万那边。七八万呀！我那那有个亚大的，出来路路老快，西个路要加多喏。你都到来到家路的边了，他妈没边。都那有个来把脚表断的，我们队伍表断呀，你比如，老多来都要边要吧嘞，都要边要多到。都阿片，他们啥都有嘞，像地地乌兰嘞，哎，光个标地就摆了块山地多嘞，落条地下嘞，不喏。都阿嘞喂，一地阿米阿伊多嘞嘛，他阿喂山倒不着，都阿点地呢做出来看下，哎，他阿喂山倒不，都阿快稳没呀。旁边路阿快稳，偏大头路没路钱，困难路路钱路拆散的路，哎，路钱路拆散的，他偏大对。哦，阿米里干路，个把这块枪嘛，都阿提嘞。就都把马皮路个把这块墙嘛，就都安的嘞。你这块墙呢，这块墙得了围过它倒把呗。马皮嘞，路里头散的啊呗。走路路的里呢，就都一步；哎，走路步的里呢，就都啊西；哎，就都啊西嘞呗。里毛卡里哟，里卡里哟，皮嘞。哎，里围的多嘞呗。啊，地里人路的多，走路高架它嘞还老多，都啊得皮没熟着。啊，都啊里人路见哪户？哎，哎，路熟着嘞呗。เรียนรู้จะในส่วนยังรู้เรียนรู้ได้ดูเรียนการเล่าที่ไปวิธีการเนี่ยประมาณนี้เนี่ยเราเสร็จสันนิราเวโอ้แอฟริกาเนี่ยจุดประมาณนี้เนี่ยเสร็จสันนิราเวถ้าเกิดแอฟริกาลู่ในส่วนจุดว่าพี่ติดดาวลู่ลูกประมาณปูไม่ไปแต่สีสุลูกทุกสีเลยลูกพี่ขยันรู้เสียสักทีเขายันรู้เสียสักทีสุดแล้วขยันรู้เวสักทีจะเวสักทีลูกใครหนาโน้ตอ่ะแล้วสักทีเลยฮะทุกอันสิวฮาลูกขยันรู้ตีบามาโน้เอร่ายาจะแก่รอลูกเพื่อสิ่งเวียจ้ะเปิดดูว่าเพื่อทารุเล่เปิดดูว่าเพื่อทารุดิวจุลู
လူကဘယ်တော့စပေါ်ပန်းတောင်ကျတော့မသိဘူးမို့လားဘသူကစပြီးတော့အဖွဲထားတာတုံးလို့ဆိုတာမသိတော့မသိပြီပဲဘာသိရတော့လို့ဆိုလက်တွေ့ဖြစ်နေတဲ့ဖြစ်ရကိုကြည့်လိုက်ရင်ဒါတစ်ခွက်တည်းဖြစ်နေတာပဲအဲ့ဒါလို့ဈေးရောက်တာဘယ်တော့စရောက်တော့မသိပါဘူးဈေးဝယ်စားတာလည်းဘယ်တော့ဝယ်စားတယ်လည်းမသိပါဘူးတัวနေပြီးတော့လက်သမားလုတ်တယ်ဆိုတာလည်းဘယ်တော့စပြီးလက်သမားလုတ်တယ်လို့မသိပါဘူးဒီချက်ရပြီးအဖွဲစီလုတ်ကြစို့ဆိုပြီးတော့လုတ်တာတော့ကျွတ်လို့မသိပါဘူးအဲအဲ့လိုမသိသည့်တိတိတစ်ခွက်တည်းဖြစ်နေတာကတော့သိကြတယ်ဗျာဒါခင်ဗျားတို့ဝင်စားနေအောင်ကြုတ်ကတချီတဝေးလျှောက်ပြောနေတာပါဗျာတော့အဲ့လိုဆိုတော့ခင်ဗျားတို့ဟာလူဆိုတော့ခင်ဗျားတို့အဖွဲကင်းသလားအဖွဲနဲ့နေတာလားလို့ဆိုတာကိုပြောရင်ခင်ဗျားတို့ဘယ်လိုပြောကြမလဲအဖွဲနဲ့နေတာဟုတ်တယ်နော်အဖွဲနဲ့နေတယ်လို့သာကျွတ်ကနေပြီးတော့အခုပြောရမယ်ဗျာမဲကျွတ်ရဲ့ရက်ွက်ကလူနဲ့ဟိုဘက်ကရက်ွက်ကလူဆိုရင်တော့ပါပဲတယောက်နဲ့တယောက်သတိပြင်းပြင်းနေကြတာဗျာနော်ဟုတ်ပါတယ်ကျွတ်တို့အိမ်နဲ့ဟိုဘက်နားအိမ်တော့ပါပဲတယောက်နဲ့တယောက်ကလည်းပဲသတိပြင်းပြင်းနေကြတာဗျာနော်သတိပြင်းပြင်းနေတာဆိုတာအဖွဲလို့မသိဘူးလို့ပြောတာဗျာဟုတ်မဟုတ်လားဗျာဟုတ်ပါတယ်ဗျာအမှန်တော့အဖွဲလို့သိနေသတိပြင်းပြင်းမျက်နှာမျိုးပေါ်ပါမလားဗျာပေါ်ပါဘူးဗျာအေးဒါလေးလည်းပဲပြောအောင်ပဲစကားထုံလာလို့ညာတို့မျက်နှာကသူ့စိတ်ရှိတဲ့အတိုင်းပေါ်တဲ့မျက်နှာဗျာမျက်နာဒီတိုင်းတိုင်းမဟုတ်ဘူးနော်သူ့စိတ်ထဲမှာစိတ်ကအရင်ဖြစ်ရတာစိတ်ဖြစ်တဲ့အတိုင်းမျက်နာဖြစ်နေတာအဲမျက်နာအယုတ်ကြီးပဲဘယ်လို့ပြီးတော့စိတ်ဖြစ်တဲ့အတိုင်းဖြစ်ပါတော့စိတ်ကတော့တမျိုးစီဖြစ်နေတာပဲလို့ကိုယ်စိတ်ဖြစ်တာတွေကတော့အမျိုးမျိုးဖြစ်တာကိုသိကြတယ်ကိုယ်မျက်နာဖြစ်တာတော့မသိဘူးရနော်ကျွတ်တို့လည်းမသိပါဘူးဗျာကျွတ်တို့ငယ်တော့ဗန်းလေးရောက်တော့ဓာတ်ပုံရိုက်တယ်15နှစ်သားရောက်တယ်ခင်ဗျာအဲ့ဓာတ်ပုံကိုမြင်ရတဲ့သူကအင်းဘိုးမျက်နှာကြည့်ရတယ်။ခါတဲ့ငါသမင်းနေမင်းတို့ပဲစားနေကြတာလို့ပြောနေတဲ့ပုံကြီးတွေဗျာကဲ။ကျုပ်မျက်နှာကိုအဲ့လိုပြောတယ်ဗျာ။တကယ်တော့ကျုပ်ကလည်းဘာမှမမှမသိရလို့ဆိုတော့မျက်နှာတင်းနေတဲ့ပုံရှိပါတယ်ဗျာနော်။အဲ့လိုဆိုတဲ့အခါကျတော့အဲငါသမင်းနေမင်းတို့ပဲကြွေးထားတာမင်းတို့ပဲစားနေကြတဲ့သူတွေလို့ကျုပ်ကနေပြီးတော့မျက်နှာထားပြီးပြောနေတဲ့ပုံကြီးတွေဗျာကျုပ်မျက်နှာကဲအဲ့လိုဖြစ်တယ်ဗျအဲ့တော့ဆိုလိုတာကတော့မျက်နှာကတော့တကယ်ကိုပေါ်ပါတယ်ဗျနော်ဥပမာခင်ဗျားတို့အိမ်ထောင်ရှိတဲ့တွေ့ဆိုချစ်ကြကြကြတာကိုကြိုက်တဲ့မျက်နှာချစ်တဲ့မျက်နှာပြပြန်တာဗျတော့ပြပြီလို့ဆိုတော့ဂျာဒါဒီယောက်ျားလေးကချစ်စရာကောင်းတယ်ဒီမိန်းမလေးကချစ်စရာကောင်းတယ်တဲ့သူတို့ဖြစ်ကြတာနော်တကယ်တည်းကတော့သူတို့ကအဲ့ဒါမရှိဘူးဘယ်သူကချစ်ပါတော့ဘယ်သူကကြိုက်ပါတော့ဥပမာခင်ဗျားတို့မင်းငယ်လေးကနေပြီးတော့တခါတည်းလူပြိုပေါ်ဝင်တဲ့အနေထားမျိုးအပြိုပေါ်ဝင်တဲ့အနေထားမျိုးမရောက်သေးအဲ့ပြန်တာပြောမပေါ်ဘူးအဲအပြိုပေါ်ဝင်တဲ့အနေထားလောက်ရောက်လိုက်သူပြင်တာကကွာတမျိုးပြောင်းသွားပြီဗျာကလေးတော့အပြင်ဘာဟုတ်ဘူးခါတည်းမျက်နှာကလေးမျက်နှာတိုင်းကလေးမျက်နှာတိုင်းကြည့်ပါဟိုကလေးလေးမဟုတ်ဘူးဟိုဒီ3နှစ်လောက်2နှစ်လောက်ကလေးလေးကတော့တကယ်ကလေးမျက်နှာပဲအဲ့ဒါကတော့9นาที40มินิตองยောက်ตาดิเนาะเอ้อสรุปราก็ဖြင့်เอ้อตู้กูกูอ่ะชิดเสียหลูแล้วไม่ติดหูมุ้งเสียหลูแล้วไม่ติดหูเอ้อตู้เน้นๆย่าราก็ဖြင့်ไต้จี้กูเว้ยดาเอ้อตู้ใส่เนี่ยตู้เน้นๆราสุดแล้วขะจาตู้เนี่ยดาบลูมาอยู่กูเอ้อขัดจ้างๆกะลีดิเว้ยตู้อ่ะเนี่ยตู้เว้ยเน้นๆราบ่ล่ะสรุปราก็ใส่ได้เน้นๆเลยลูกสรุปราก็บ่เลยอ๋อจุกก็ပြောดาบาကလေးကတော့ဗာစိတ်ဆိုးတို့ဗာစိတ်ဆန်းတို့ကဘာမှမရှိသေးတာဆိုတော့ကလေးလေးတွေမျက်နှာတွေကတော့ဖြူးစင်ကြီးလင်နေတာပဲဗျာနော်အဲခုန70တင်းလောက်ဘလောက်လောက်ရောက်လာတော့အတိရလို့မဟုတ်လားပဲအတိရလည်းတိတာလည်းဖြစ်တာဆိုတဲ့ခါကျတော့အဲ့သူမျက်နှာကတော့ခတ်ချောက်ချောက်ပဲခတ်စိတ်သိမ့်ပဲအဲလူပြိုပေါ်ကလေးဝင်လာပြီအပြိုပေါ်ကလေးဝင်လာပြီဆိုရင်တော့ဒီဖိုမစိတ်ဓာတ်ကဝဲလာပြီတဲ့ချေကြောင့်မျက်နှာလေးတွေကြီးစင်ပြီးတော့လာကြတာဗျာနော်ဩဒါပါလဲဆိုစိတ်အလျောက်တိုင်းရုပ်ဖြစ်တယ်လို့ပြောပါလို့ဒီကျွန်တော်ကျုပ်ကတော့ကိုဝင်စားထားတဲ့ဟာတိတော့လည်းရှိရှိဝေးခင်ဗျားတို့လည်းပဲဝင်စားနိုင်ပဲအနေထားမရှိသေးတဲ့ဟာဆိုတော့ပြောနေတာလို့မှတ်ပါဗျာနော်တမန်ပါခင်ဗျားတို့ဖြစ်နေတဲ့မျက်နှာခင်ဗျားတို့စိတ်တိုင်းဖြစ်တာဟုတ်ကဲ့နော်မလီကျုပ်တို့အခုခေတ်ကဆိုထောက်ခံတာပေါ့ဗျာဘာဖြစ်လို့လဲဆိုတော့အခုခေတ်ကအိုးအနောက်တိုင်းမှာသုံးတောင်ကြီးတွေဆိုလို့ရှိရင်မျက်စိကိုဓာတ်ပုံရိုက်ကြည့်လိုက်
ဒီလူလိန်နေသူလားမလိန်နေသူလားဆိုလိန်နေသူရဲ့မျက်စိနဲ့မလိန်ဘူးတော့လောက်တဲ့လုပ်ငန်းမှာတော့အဲ့မျက်စိနဲ့လိန်တာလားမလိန်ဘူးလားဆိုတော့သူတို့ခွဲနေအောင်စက်နဲ့ခွဲခုံပြီးလို့ပြောတယ်ဗျာနော်မလိန်မျက်စိတာခွဲပါလားလို့မေးရင်ကျုပ်တို့မျက်ခုံးနဲ့လည်းခွဲလို့ရပါပဲကျုပ်တို့ပါးနဲ့လည်းခွဲလို့ရပါပဲကျုပ်တို့ရဲ့နှာခမ်းနဲ့လည်းခွဲလို့ရပါပဲဗျာနော်ကျုပ်တို့မျက်နှာဘယ်လိုဖြည့်လုံးလို့ရတယ်ဗျာနော်လုံးလို့ရတယ်ဆိုတော့ဘသူမဆိုလို့လို့ဒေါသဖြစ်ရင်ဒေါသမျက်နှာမပေါ်ဘူးလားဗျာပေါ်ပါလားဗျာပေါ်နေတာပဲလောဘဖြစ်ရင်ဩလောဘဖြစ်တဲ့မျက်နှာပေါ်တာပဲဗျာနော်ဟုတ်ပါဗျာအဲကြိုက်နေတဲ့ရင်ကြိုက်နေတဲ့မျက်နှာမုန်းတီးရင်မုန်းတီးတဲ့မျက်နှာကတော့ထွက်ကိုထွက်နေတာပဲဗျာနော်အဲ့တော့ဖေမျက်နှာကြီးကတော့ဘာငါဒီတစ်ခါတော့တတော်ကိုသိုးသွားပြီဟာနဲ့ပြောရည်လည်းရှိတာပဲမဟုတ်လားကိုကသူမကြိုက်တဲ့ဟာလုတ်ပြီလို့ဆိုရင်တော့သူကမျက်နှာပြက်တာပေါ့နော်တကယ်တော့အဲ့ဒီမျက်နှာကလည်းပဲစိတ်ကကြည်ရင်မျက်နှာလည်းကြည်တယ်စိတ်ကရှင်လန်းရင်မျက်နှာလည်းရှင်လန်းတယ်ဟုတ်တယ်လားဗျာမှန်ပါဗျာအခုခေတ်ပါရုပ်ရှင်တွေရိုက်ကြတယ်ဆိုတော့ရုပ်ရှင်မင်းသားတို့ရုပ်ရှင်မင်းသမီးတို့ဆိုတာတွေကလှတယ်လှတယ်နဲ့ပြောကြတာပေါ့ဗျာလှမှာပေါ့ตัวล่าย่แม้อคันโหย้ายตาโอ้ตัวเจ้าว่าตูฉิดနေแต่ญาติเนี่ยတွေ့တာตูฉิดနေแต่แม่บ้านเนี่ยတွေ့อ่ะไอ้တွေ့กันนี่มาตัวตะแกญาติเจ้าตูฉิดနေดิโลตะแกแม่บ้านโหฉิดနေดิโลไอ้ยุคชินมินทร์เมนูเนี่ยใส่ต้วยไหนดาอนุปัญญาเว้ยเปียเนาะตะแกฉิดตาไม่เข้าหูฉิดตาไม่เข้าไปมันรู้เลยเว้ยเอฉิดแต่ตูอภิเนี่ยโหตูโหတော့ဖြင့်ตาမြင်มั้ยเออไอ้ลูกสุดแล้วขาจ้ะรอ तू ไอ้สิทธิ์ต้วยไหนตาโอ้ต้วยตัดตาโอ้อนุปัญญาရှိတယ်လို့ပြောရတာเนาะอนุปัญญาဆိုတာလက်ကလှုပ်တာကိုခြေကလှုပ်တာကိုလည်းတော့မပြီးဘူးရเนาะဥပမာเออจุตุไตเสียเตี่ยวหา तू ยกฉิย้ายတယ် तू ก็ไม่ต้วยหนักผู้เลยญัตนาไม่ต้วยหนักผู้ญัตนาก็เว้ยลุบปะได้รู้ทีน่ะโอ้สิทธิ์ก็ได้ไปแล้วลุบได้รู้ทัว तू ไม่ติได้ขาจ้ะรอเออ तू ဖြစ်ตะคาย้ายเลยไม่ยาว2คาย้ายเสียนําไปตองไม่ได้ဟိုဟာတာဆိုင်ဆရာလေပေါင်းတယ်အရှင်တော်တာစီတော်တာစီတော်တာစီရေးတာသုံးဖတ်ဘူးတယ်ပေါ့နော်အဲဆိုလိုတာကတော့တကယ်တော့သူတို့ချစ်နေကြီးနေကြတဲ့မျက်နှာမျိုးကိုမြင်ရလို့ရှင်ကတော့လှပတယ်လို့ဆိုဖြစ်တော့တာပေါ့အဲအဲ့လိုဖြစ်တာဗျာတော့အဲ့တော့တကယ်ချစ်တာမဟုတ်လဲဟိုပွဲထဲမှာကတဲ့မင်းသမီးတွေလည်းပဲမင်းသားတွေနဲ့ကပြနေတယ်ဆိုတာသူကပြရဲဆိုငြိမ့်တက်နေတာမဟုတ်ဘူးလက်ကဘယ်လိုလှုပ်လိုက်ခြေောက်ကဘယ်လိုလှုပ်လိုက်ခါကဘယ်လိုလှုပ်လိုက်ခေါင်းကဘယ်လိုလှုပ်လိုက်လှုပ်လိုက်ပေါ့နော်အဲ့လိုလှုပ်ပြနေတာကိုယ်တိုင်းကိုယ်ကချစ်တဲ့သူတယောက်ကသူနဲ့ချစ်တဲ့သူတွေ့တဲ့အခါမှာလှုပ်ပြနေတဲ့ပုံတရားမျိုးလိုလှုပ်ပြနေတာဆိုတော့အော်ဒီအကလေးကကောင်းလိုက်တာဆိုတော့ကောင်းနေတာတည်တာဘယ်လိုကောင်းနေလို့ခွဲချမ်းပြီးမပြနိုင်ဘူးမပြတတ်ကြဘူးဘာဖြစ်လို့လဲပေါ့နော်မင်းသားလည်းမင်းသမီးကိုသူကကပြတာရတော့မယ်ဆိုရင်မင်းသမီးကိုချစ်တဲ့အနေထားဖြင့်လည်းသူကလှုပ်ရှားပြတာဆိုတဲ့ခါကျမင်းသားကတာလည်းလည်းကြည်ကောင်းမင်းသမီးကတာလည်းလည်းကြည်ကောင်းဘယ်နေရာနေကြည်လို့ဆိုအပြခံရတဲ့လူနေရာနေကြည်တာဟုတ်ဗျအဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်ကောင်းကြတာဗျာအဲ့ဒါမျိုးလုံးတက်တာကိုအနုပညာလို့ပြောတာအနုပညာကိုအခုသင်ပေးနေကြတယ်ဗန္တရာเจ้าနေရာနေပြီးသင်ပေးနေပြီးပထမကတော့လှုပ်ရှားပုံပဲတက်တာသူတို့ရဲ့အနုပညာကိုဒီလိုမျိုးလိုစိတ်ထားရတယ်ဒီလိုမျိုးလိုစိတ်ဖြစ်လာပြီးနောက်အဲ့ဒီစိတ်နဲ့မင်းကလှုပ်ရှားရမယ်လို့ဆိုတဲ့ဟာမျိုးတော့တင်းနေပုံမရှိဘူးဗျတို့တို့ကြီးလာမှာပဲဇာတ်ရှိတဲ့တယောက်ကနေပဲရေးတယ်ဘဝပြားကတဲ့လူတွေကအကကြီးကတော့ကောင်းတာနေကြတယ်ဒါပေမဲ့သူတို့မျက်နှာကြီးကဒီတိုင်းဒီတိုင်းပဲအပြုံးမလာဘူးတဲ့ဩဟုတ်တာပဲတကယ်တော့ကိုကျင်တတ်နေပြီဆိုရင်လေပြုံးအပြုံးမျက်နှာလလားမှာဟုတ်ဟုတ်တယ်ဒါကျုပ်တို့ဘာမှပြည်တယ်မကောက်ကျမကွက်ကထွက်ပြရတာမဟုတ်တာသူကလည်းမမှန်ဘူးလို့ဒီလိုပြောရမှာပေါ့နော်တကယ်စိတ်ဓာတ်ကနေပြီးတော့ဖြစ်စီတဲ့အရာဆိုတာကိုမသိဘူးလို့ဒီလိုပြောကြလို့နော်ဉာဏ်ပညာဆိုတာစိတ်ဓာတ်ကအဲ့ဒီဘက်ရောက်ရင်အဲ့ဒီဘက်တွင်းလိုက်တာစိတ်တွင်းတာပေါ့စိတ်တွင်းတယ်ဆိုတာကတော့တကယ်ကိုစိတ်ဝင်သွားမျက်ရည်ကျမှဆိုတကယ်ကိုမျက်ရည်ကျပဲအဲအဲ့လိုဖြစ်တာပေါ့နော်မျက်ရည်ကျတာရုပ်ပဲအဲသူတို့စိတ်တွင်းလို့အဲ့ဒီစိတ်ဝင်သွားပြီဆိုရင်တော့တကယ်ကိုသူတို့မျက်ရည်တွေပါလေကြာလာတော့တာပေါ့နော်အဲ့တော့ဆိုလိုတာတော့စိတ်ကရုပ်ကိုဖြစ်စေတယ်လို့ဆိုလိုတာမျိုးပြောတာပါဗျာနော်အဲစိတ်ကမြန်တကယ်လို့မဖြစ်ဘူးလို့ထင်တော့ရုပ်နဲ့ဘလောက်လှုပ်လို့ဘလောက်ဟန်လှုပ်လို့တိတ်မပေါ်ဘူးပဲနေမှာ
နေမှာလို့ပြောကြဆိုเนาะကျုပ်တို့ရုပ်သေးတွေဆိုတာရှိတော့မလားရှိပါတယ်ရုပ်သေးတွေဆိုရင်မျက်နှာပြင်လို့ရပါမလားဗျာရပါပါဗျာလက်တော့ပြင်လို့ရမယ်ခြေထောက်ပြင်လို့ရမယ်ခေါင်းငိမ့်နာတွေခေါင်းမခေါင်းမော့တာတွေသူတို့ကညှိုးနဲ့ဆွဲလိုက်လို့ရတယ်ခါကုန်းနာတွေခါမှတ်တာတွေအဲညှိုးနဲ့ဆွဲလိုက်ရတယ်ဒါပေမဲ့မျက်နှာကျတော့အမျက်စိအနေထားလေးရဲ့ထားပုံတွေကိုအဲရုပ်သေးကပြင်လို့မရဘူးဗျာเนาะနှုတ်ခမ်းအနေထားလေးရဲ့ပြုံးနာတွေတို့ဆိုတဲ့ကြောင်းလေးကျော်ပြောတာပါဗျာเนาะအဲအခုကျုပ်တို့ကဒီလောကကိုမသိလို့ဒါခေါင်းမဖြစ်တာဗျာเนาะလောကကိုသိပြီလို့ဆိုတဲ့ခါကျဟုတ်ပြီအဲလောကသိတာဆိုတဲ့လူအဖွဲ့အစည်းကိုမသိဘူးလူအဖွဲ့အစည်းသိရဲ့အဲလိုလိုမျက်နှာပြက်တာတွေလည်းရှိတယ်မျက်နှာရှိတာတွေလည်းရှိတယ်အဲ့ဒီလူအဖွဲ့အစည်းကြီးထဲမှာဘာရှိနေလဲလို့ဆိုတာနှစ်ကွဲကွဲလာတယ်လူအဖွဲ့အစည်းမှာတကွဲကဘာလဲဆိုရင်လောကီတကွဲကကြတော့လောကဩလောကနဲ့လောကီကွဲလာတယ်လို့ပြောကြတော့လူအဖွဲ့အစည်းထဲမှာပဲเนาะလူအဖွဲ့အစည်းတဲ့နေဘယ်လိုတခါတခါလောကီအဲတချို့ကြတော့လေလောကဖြစ်တယ်အဲလောကီကဘယ်လိုဖြစ်တာတုံးလို့ဆိုတာကြတော့လောကီဖြစ်တဲ့သူကဘာလို့လို့လဲလို့ဆိုလို့ရှိရင်အဲဒုတိယခြေလုံးပွဲလေးပါကြောရေးထားတယ်ဗျာเนาะအဲပထမခြေလုံးပွဲဟောအဲ့လိုဖြစ်လာပြီဗောနော်အဲ့ဒါလောကနော်အဲ့ဒါလောကပြီးတဲ့ခါကြတော့အဲ့ဒါကတော့လူအဖွဲ့စည်းဗောနော်အဲ့လူအဖွဲ့စည်းပြီးသွားတဲ့ခါကြတော့ဒီလူအဖွဲ့စည်းတဲ့မှာဘာတွေဖြစ်လာလဲဆိုရင်တော့အလုပ်တွေကမှားလာကြတယ်လုတ်တည်းမှားလာကြတယ်ဆိုတော့ဘာတွေမှားတယ်လို့ဆိုလို့ရှိရင်အဲသူတိတဲ့ဟာကရုပ်လူဖွဲ့စည်းပြတ်တာဖြစ်တဲ့အတွက်သူလဲလောကီပဲရုပ်တိတိရင်လည်းပဲအလူဖွဲ့စည်းပြတ်တယ်တခါကြိုက်တဲ့အတိပဲတိတယ်မကြိုက်တဲ့အတိဆိုရင်တော့မလာနဲ့လုတ်ချင်ဘူးဟောအဲ့လိုဖြစ်တာပေါ့နော်သူကြိုက်တာကဟင်းကောင်းကြွေးကောင်းကလေးမှကြိုက်တယ်ဆိုရင်ဟင်းကောင်းကြွေးကောင်းကလေးနဲ့စားရဲသူမျက်နှာတစ်မျိုးဖြစ်ပြီဟင်းပြက်ကြွေးဟင်းပြက်ကြီးနဲ့တခါတည်းသူမျိုးပြက်ကြီးနဲ့သူစားရပြီဆိုရင်သူမျက်နှာကပြက်နေပြီပေါ့နော်စိတ်ပြက်တာ哦စိတ်ပြက်ရင်ရုပ်ပြက်တာပဲအဲစိတ်နဲ့ရုပ်နဲ့ကလည်းတသားတည်းလို့ဆိုတဲ့အခါကျတော့ကဲအဲ့ဒါလို့ဖြစ်သူကြိုက်တာကို तू ကနေသိတာပဲမကြိုက်တာဆိုရင်တော့ तू မသိဘူးအဲအဲ့ဒါလိုမျိုးလို့ဖြစ်လို့ရှိရင်မကြိုက်တာဆိုရင် तू လက်မခံသူအတိထဲမှာလုံခံတယ်ရပါမဟုတ်ဘူးနဲ့ပဲပြောတာပေါ့နော်အေးအဲ့ဒါအတိ၃မျိုးပေါ့နော်အဲနာန်တိတာရဲ့အဲရုပ်တိတာရဲ့စိတ်တိတာစိတ်လူတိတဲ့အတိုင်းအပြုတွေနဲ့လည်းပဲလုတ်တယ်အနေတွေနဲ့လည်းလုတ်တယ်ကိုယ်လည်းလုတ်တယ်နှုတ်လည်းလုတ်တယ်စိတ်လည်းလုတ်တယ်ပေါ့နော်အဲ့ဒီကိုယ်တွေနှုတ်တွေစိတ်တွေကလည်းပဲသူထွက်ချင်ရထွက်သွားတာမဟုတ်ဘူးသူစိတ်ရှိတဲ့အတိုင်းထွက်တာသူစိတ်ကနေပြီးတော့သူမကြိုက်တဲ့ဟာဆိုရင်တော့ตัวนี่ภิรปัดตาพอตูใจ้ได้หาเสร็จเนาะแล้วตัวนี่ภิรจีราพอไอ้รู้สึกว่าที่นันติมาแล้วเว้ยตูใจ้ได้อติล่ะตูไม่ใจ้ได้อติล่ะเออตูอเปาะเนี่ยแหละเปาะได้อปุเนี่ยแหละปุได้อเนเนี่ยแหละนี่แหละแต่นันติเออนันติโหปွားอย่างเนี่ยป้าหามาพอตะคายุติโหปွားอย่างเนี่ยเว้ยป้าหามาพอกูพอเปียအဲ့ဒီအတိတွေအတိသုံးခုတစ်ခုခုထဲမှာဒါအလုတ်တရားသုံးခုတစ်ခါထပ်ပြီးတော့ပထမနန္တိမှာလည်းပဲအလုတ်သုံးခုတစ်ခုခုလုပ်ပဲယုတ်တိနဲ့လည်းတိတဲ့အခါမှာလည်းအလုတ်တစ်ခုတစ်ခုလုပ်ပဲကိုနှုတ်နှလုံးဆိုတဲ့အလုတ်သုံးခုပေါ့နော်ကိုနဲ့လှုပ်တာနှုတ်နဲ့လှုပ်တာစိတ်နဲ့လှုပ်တာကိုဒါအလုတ်သုံးခုလို့ပြောရတာပေါ့နော်အဲ့ဒါတွေကိုလုပ်ပြီလို့ဆိုလို့ရှိရင်ဒါတွေကတော့လူအဖွဲ့အစည်းကိုပြက်စီတာတကယ်လို့ယုတ်တိကိုလှုပ်နေရင်သူဘာမှမလုပ်ဘူးယုတ်တိပဲလှုပ်နေမှာမစားတော့နေမှာပေါ့စားလဲနေတယ်သူကကိုယ်လည်းဘာမှမလုပ်ဘူးကဝတ်ဆရာတွေလည်းပဲဝတ်ဆရာလှုပ်တဲ့သူတွေကဝတ်ဆရာလှုပ်တယ်သူကဝတ်ဆရာလဲသုံးရမယ်သူကယုတ်တိပဲလှုပ်နေတယ်ဆိုရင်ဝတ်ဆရာလည်းပဲตุยอมลงได้อูวุเสียลุเตะหลูโอเอตุลุเตะคากုံจักแกหาโกก็ณีไปหลูจีนหลูสรอกอ๋อตุกုံจ่าดาหลอกโกตุเบ้บะงาไอ้วุเสียโองายามาพ่อเอดีตีลีเนี่ยลงออกมาสรอเอวุเสียแลโกก็บ่บาไม่ลุกหลูสรอบ้ามายะจาไม่ชื่อเอซ้าเสียแลบ้ายะจาอยู่ได้แม้
သူမိုးပဲနေသလားမစားပဲနေသလားဆိုလည်းမနေဘူးနေစရာထိုင်စရာအိမ်ရာဆိုရင်လည်းပဲအဲကိုနေစရာထိုင်စရာတစ်သားတွေပဲဖြစ်ဖြစ်တန်နေပဲဖြစ်ဖြစ်တို့ပြားတွေပဲဖြစ်ဖြစ်အကုန်လုံးကတခါလေအဲ့ဓာဒီနဲ့လုံနေအောင်အတွက်အဲသူ့ဟာကိုငါယူမယ်ဆိုရင်တော့ငါလုတ်ထားတဲ့ဟာကိုသူ့ပေးမကိုကိုက်ပါဟောဟောဒါဆိုရင်တော့ဒါလဲတဲ့လုပ်ငန်းကိုရောက်လာပြီအဲသူ့မှာပေးစရာပဲစားမရှိဘူးตุ๊บบามาอลุบไม่หลบเลยตัวยกไปตีเนี่ยสุดแล้วถ้าใหญ่เนี่ยหายกตีอ่ะใหญ่เนี่ยบามาไจ้เสียแล้วไม่ชิวไม่ไจ้เสียแล้วไม่ชิวเนี่ยอ๋อไอ้หลุမျိုးโหลยกอติกว่านันติแล้วทีใดมั้ยไจ้เสียแล้วไม่ชิวไม่ไจ้เสียแล้วไม่ชิวนันติกว่าว่าไจ้เสียไม่ชิวไม่ไจ้เสียไม่ชิดาเว้ยဖြစ်เนี่ยตู้ဖြစ်บามาอลุบไม่หลบตู้อ่ะบามาอลุบไม่หลบหูเถินเนาะตู้หลุดอ้าวกูตัวย้อนอ่ะโหเปียသူလောက်ထားတဲ့ငွေကြေးတနာနဲ့ဒီအလုပ်လုပ်တဲ့သူကိုပြန်ပြီးတော့ပေးတယ်သူလောက်အားနဲ့လဲလဲရတာဘယ်ဟာမှအလကားမရှိဘူးဘယ်ဟာမှလည်းအလကားမပေးဘူးဘယ်သူမှလည်းအလကားမရဘူးအဲ့လိုဖြစ်တာအဲ့ဒါလောကလေသူလောကကြီးကအဲ့လိုမျိုးလိုရှင်းသားနေတဲ့ထဲကနေပြီးတော့သူကတော့ရုပ်တွေပဲရှုနေတယ်ကြာဘယ်ဟာလောက်မှလို့လည်းမသိဘယ်ဟာမလောက်မှလို့လည်းမသိအဲဘယ်ဟာတော့ဖြစ်ဘလောက်ကုန်ကြထားတာငါတို့လို့ရှင်တော့ဖြစ်အဲ့ဒီကုန်ကြထားအောင်ยกเดตูโอ้งาก็ไปมาผิดมาลูกถ้าแล้วไม่ติหรอมะซาเว้แล้วไม่หนีโบ้เว้แล้วไม่หนีไอ้เนี่ยยาเนี่ยไม่หนีเว้แล้วไม่ต้องฉองเว้แล้วไม่หนีกูติเด้กูไจ่ตาไม่หุดตาโกไม่ติอูหรอถ้าแล้วเว้ไจ่ตาติตาแล้วเว้ยอกไก่อีกูเป็ดสิตาเว้ยเปียต้อเอ้ไอ้หลุမျိုးหลุผิดแต่ด้วยดีอติโหอลุเนี่ยเว้ยผิดผิดอเปียวเนี่ยเว้ยผิดผิดอณีเนี่ยเว้ยผิดผิดเออซาวยะบีနေတယ်လို့ဆိုရင်ကိုနိုနှလုံးသုံးပါးတစ်ပါးပါးနဲ့ဆောင်ရွက်နေတယ်ဆိုရင်ဒီသူလောကပြတ်တာပဲလို့ဆိုတဲ့အခါကျတော့အဲ့ဒါလိုရုပ်အတိနဲ့နေတဲ့သူနာအတိနဲ့နေတဲ့သူသူကြိုက်တာပဲတိတတ်တဲ့အတိနဲ့နေတဲ့သူဆိုလို့ရှိရင်အဲ့ဒီသူဟာပြတ်ပါပဲဗျာဥပပါအဲကိုကြိုက်တာပဲကိုတိတယ်ဆိုတာဥပပါဘိန်းလေးစားကြည့်ပါဖိုးလေးယူကြည့်ပါအဲ့ဖိုးတို့ဘိန်းတို့ဟာပြောလို့ဆိုသမင်းစားရတာသံပြုတ်စားရတာကောက်ဆွဲစားရတာထက်အများကြီးကောက်တာဟုတ်ဗျာနော်ဘလို့ကောက်တယ်လဲဆိုရင်ဖိုးရှူနေတဲ့သူတယောက်ကဒီပြောတယ်အမလီဖိုးရှူလိုက်တခါတခါပြန်ဆိုရင်ကောက်ကင်ကဆိုပြန်တက်သွားတာလေနေတာကိုပြောပါတယ်ဒါအဲ့တော့ဆူလိုတာကတော့ဖြင့်အလွန်ကောင်းတာလို့ပြောကြပါလို့အလွန်အကောင်းနေတဲ့ကိုအကောင်းတဲ့စိတ်တွေတအားထွက်ပျော်တဲ့စိတ်တွေတအားထွက်တာလို့ဆိုရင်ကြတော့ဟောအဲ့ဒါကိုကျွတ်တို့ကိုကြိုက်တာကိုတိရတိပါလို့ဆိုတော့ဖိုးတိနေပါပဲမဟုတ်လားတခြားငါလုတ်သမျှတော့ဖိုးစီဝဲသွားငါမလုတ်ဖဲနဲ့ဖိုးကိုရှူခြင်းနေငါမရှိဘူးလို့ဆိုရင်သူများဟာကိုမတိအောင်ခိုးယူပြီးတော့တခါတည်းအဖိုးရှူရတာလုတ်ပေါ့ဗျာအဲကြိုက်တဲ့အတိဟာလည်းမားတဲ့အတိလို့ပြောပြကြဆိုနော်တော်ပါဗျာမလီကြိုက်တာအတိကမားတဲ့အတိဆိုဖိုးရှူရဲဆိုဖိုးဝဲခိုးခြင်းနေပြီးတော့ဒါပဲအဲ့ဒီကြိုက်တာရှူတာတွေကကြိုက်တာရှူတိုင်းသူလည်းပဲသူ့အနေအရသာယူပါတယ်အဲ့ဒီအရသာရာတိုင်းသူအဲ့ဒီကြိုက်တာကိုနောက်ကိုသူလိုက်ပါတယ်အဲ့ကြိုက်တာနောက်လိုက်ပြီလို့ဆိုရင်တော့ तू ကအလုတ်ကမနိုင်တော့ဘူးအလုတ်က तू ကြိုက်တာကို तू သုံးနိုင်လောက်အောင်ထိသူ့အလုတ်ကမဖြစ်ဘူးလို့ဆိုရကြ तू ကလုတ်လည်းပဲဟုတ်ဒီပါဒီမလုတ်ဘူးဟောမလုတ်တော့တဲ့အခါကျတော့ तू ကမစားဘူးလားဆိုစားတာပေါ့မဟုတ်ဘူးလားဆိုဝတ်တာပေါ့ตุหลุดตาဖြင့်ซ้าหลောက်อ๋องแล้วตุไม่อยากบ่กูหลောက်อ๋องแล้วตุไม่อยากบ่ไอ้เนี่ยยาเนี่ยณีไถ่เนลอ๋องแล้วเว้ยตุไม่อยากบ่อ๋อไอ้ลูกสุดแล้วขะจ๋าตุก็รอเป็ดบ่าลูกสุดาบ่าเป็ดหลุแล้วลูกสิฮ้อเอ้เมิ่นบ่าหลุดท่าล่ะแล้วไม่สิวเมิ่นหลุดอาแล้วไม่สิวเมิ่นหลุดอาเนี่ยบ่าโหมะเมิ่นใจตาแล้วไม่ต้องหน่ายบ่ซ้าสิเว้ยไอ้ตัวบ่าหลุดลูกสุดเตียอถุเด้สุบิตะกะล่ะอมลียกชุเลยลูกอ่ะชุအဲ့ဒါကြတော့ဘာမှမပေးရဘူးလို့လို့သူကထွေးမစားဘူးလားဆိုစားတာဝို့မို့ဘူးလားဆိုလည်းဝို့တာပဲအဲ့လိုဆိုအဲနန်ရှုတဲ့လူကရှုရုပ်ရှုတဲ့လူကရှုရုပ်ရှုတာနန်ရှုတာကိုတရားရှုတာလို့ပြောကြတာအဖျားတော့ဘယ်ရုပ်ကနန်ကတရားပဲဟုတ်ပါတော့ရုပ်တွေနာနေကသူ့ဟာသူနေနေတဲ့ဟာတွေပဲနော်ဟုတ်ပါဗျာအဲ့ဒီရုပ်တွေကိုဆိုတော့ကျတော့ဒီရုပ်ကြီးကိုဘုံလာတယ်ကွာအဲနိဗ္ဗာန်ဖြစ်လာတယ်ပေါ့နော်ညှိငွေလာတယ်ပေါ့နော်အဲအဲ့လိုဖြစ်တဲ့အခါကျတော့เน่ญีมวยลาเรมกะซุงออกกูชูไปไล่แต่คาจายกกูไม่ชื่อหรอกยกกูไม่ชื่อหรอกสื่อหาญีหยาวยောက်ไปหานิพพานยောက်ไปหาเนี่ยเดี๋ยวเราแลหมัดจะเปลี่ยนดีหรอล่ะมะล่ะดาแลม้าดาเว้ยเปียเนา
အဲနန်းရှုလဲဒီလိုပဲတခါလဲနန်းလဲပဲအဖြစ်ပြက်နေတာပဲဘယ်နန်းဖြစ်ဖြစ်ဘယ်စိတ်ဖြူဖြစ်ဖြစ်ပြီးမပြက်တာမရှိဘူးလို့ကပြက်ပြီးလဲနောက်ထပ်တစ်ခုမဖြစ်တာလို့လဲမရှိဘူးဆိုဖြစ်ပြက်နေတာဆိုဒါတွေအကုန်ရှုလိုက်ရင်ဟာသူတို့တကယ်ကြီးမဟုတ်ပါဘူးဖြစ်ပြက်နေတာတွေကသူ့အကြောင်းလေးနဲ့သူဖြစ်နေတာပါပေါ့ရင်စိတ်ဖြစ်ဆောင်နေလို့သူသူမထမ်းဆောင်ရင်ရင်စိတ်ဆိုတာဖြစ်ပါမလားလို့ဟောသူဖြစ်တာအဲ့လိုကြမ်းကြီးရနေအဲ့လိုပြောလိုက်တဲ့အခါကျတော့ဟာတကယ်အရှိတယ်မဟုတ်ဘူးလို့ဆိုတဲ့အဆင့်အထိသူအတိပေါက်သွားပြီလို့ထင်တော့အဲသူဘာဖြစ်သွားတယ်လဲလို့ထင်တော့သူဖြစ်တာငရစ်ဖြစ်သွားတာပဲလို့ပြောရမှာပေါ့နော်ဘာမှမရှိရစီရောက်သွားတာဟောနိဗ္ဗာန်ရောက်သွားတာလို့ဘာမှမရှိတာကိုနိဗ္ဗာန်လို့လုပ်တဲ့အခါကျတော့လေအဲ့ဘာမှမရှိရစီရောက်သွားတာနိဗ္ဗာန်ရောက်တာလို့ကလည်းဟောထင်မြန်နေတော့တာဗျာကဲအဲ့လိုဆိုတော့ဓာကြီးကတော့လမ်းကြီးကတော့လူလန်ဟုတ်ရလားဗျာဟုတ်ပါပါဗျာလူလန်ကိုကအမြဲတမ်းလှုပ်လှုပ်မှာဗျာနော်အမြဲတမ်းအလှုပ်လှုပ်မှကိုလှုပ်တဲ့အလှုပ်ရဲ့ကိုစားပိုက်ဆံရတာမဟုတ်လားမှန်ပါဗျာကိုတရက်လှုပ်လိုက်တယ်ဆိုရင်တရက်လှုပ်တယ်ကိုလှုပ်တာတော့ပဲဆိုကိုကတော့တရက်ထဲလှုပ်တယ်ဒါပေမဲ့ကိုလှုပ်ခါပါတရက်လှုပ်လိုက်တဲ့ခါကျနှစ်ယောက်လှုပ်တာတည်းသွားမတူဘူးလားတူပါတယ်ကဲအဲ့လိုဖြစ်တဲ့ခါကျတော့မတို့တက်ဘူးလားဗျာနော်ကိုကတလားလှုပ်ထားတယ်ဆိုရင်ရက်30အရက်30လှုပ်ထားတယ်ဆိုလို့ရှိရင်ရက်30လှုပ်ခါတယ်ရဒီအရက်30လှုပ်ခါကကိုအရောက်30ဖြစ်တာပဲဗျာနော်အဲ့လိုဆိုလို့ရှိရင်တော့ကိုလည်းလှုပ်တယ်အဲ့ဒီအရက်30လှုပ်ခါနဲ့လည်းပဲလှုပ်သမားတွေငှားထားတယ်လို့ဆိုရင်အဲ့ဒီလှုပ်သမားတွေလည်းလှုပ်လိုက်တယ်ဆိုရင်ဟာကိုတယောက်တည်းလှုပ်လိုက်တာတခါတည်းကို30တယောက်လှုပ်တာကြီးဖြစ်သွားဦးလားဗျာနော်ကဲအဲ့လိုတွေ့ကြသွားတာဗျာနော်အဲ့တော့ကာယဆိုရယ်တန်တော့ကာယောတက်ကာယောကိုကိုတိုင်လှုပ်လို့ကိုကိုတိုင်ဖြစ်ထားတဲ့ဟာတွေဟာဒါကတော့တက်ကာယတွေရောအဲ့ဒီတက်ကာယတွေကကိုဘာမရှိပဲနဲ့ကိုကိုတိုင်လှုပ်လို့ကိုကိုတိုင်ဖြစ်ထားတယ်ဆိုတဲ့ဟာတွေလည်းပဲတကယ်အရှိတယ်မဟုတ်ဘူးအဲ့ဟာတွေရှိတယ်လို့ထင်ထားတာကိုဟာလို့ထင်ထားတာအဲ့တော့မိစ္ဆာဒိဋ္ဌိပဲလို့ဘယ်နဲ့ကိုလှုပ်ထားလို့လို့ဖြစ်နေတဲ့ကိုဟာဥစ္စာကြီးပဲအဲ့ဒီကိုဟာကိုကိုဟာမဟုတ်ဘူးလို့အဲမြင်ရမယ်လေဗျာကိုဟာဟုတ်တယ်လို့ကိုလှုပ်ထားတာကကိုဟာဖြစ်နေတယ်လို့မြင်ပြီးလို့ဆိုလို့ရှိရင်တော့အဲ့ဒါမိစ္ဆာဒိဋ္ဌိပဲတဲ့ဟောတက္ကရာမိစ္ဆာဒိဋ္ဌိလို့တကယ်တော့မိစ္ဆာဒိဋ္ဌိကိုကသုံးရတယ်အင်းဒီပ္ပစံနေရငါပ္ပစံနေပဲလို့သူကပြောတယ်ခိုးလို့ရတဲ့ပ္ပစံနေကိုငါပ္ပစံနေပဲဆိုတော့ဟုတ်တာပေါ့သူ့အိတ်ထဲမှာတော့မရှိဘူးလားရှိနေတယ်သူ့ဘယ်ရရတာလို့ဆိုတော့လှုပ်လို့ရတာလားဆိုတော့ဟုတ်ဘူးခိုးလို့ရတာဆိုတော့ကြာသူ့ပ္ပစံမဟုတ်ဘူးခင်ဗျာအဲ့ဒါတော့သူ့ပ္ပစံမဟုတ်တဲ့ပ္ပစံကိုဗျာသူပဲဆန်လို့သူ့အိတ်ထဲရောက်နေတာတဲ့သူကထင်တယ်လို့ထင်တော့သူပဲဆန်လို့ထင်တာအမြင်မှားနဲ့ထင်တာဆိုတော့မိစ္ဆာဒိဋ္ဌိတက္ကရာမိစ္ဆာဒိဋ္ဌိပေါ့နော်ဟိုကကိုလုံးလုံးကိုရထားတဲ့ဟာတင်တာတက္ကရာသံပါဒိဋ္ဌိလို့ပြောကြတာအမှန်တိုင်းမြင်တာလို့ပြောပါတော့နော်မဲအဲ့ဒါလဲဘယ်ဟာသံပါဒိဋ္ဌိမှဘယ်ဟာမိစ္ဆာဒိဋ္ဌိမှမဖြစ်ဘူးတက္ကရာတိုင်းဟာဒိဋ္ဌိလို့ကိုပြောတော့တော့တက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိတဲ့ပြောကြတော့တာနော်အေးဒါလေးလည်းပဲကြားမှုတဲ့ဖြစ်ดูอย่าผิดตัวไปทีละกูแลต้องตัดแต่เอาด้วยทุบပြောไล่ตาบาเปียเนาะแกจุบပြောနေတာก็တော့ปฐมไอ้นี่ขอเรียนเลยชิโลบ่วยกะเลยอกาศชิโลอกาศผิดลูกชิโลบ่วยกะเลยโหลပြောတာบ่รู้เนาะเอชิโลบ่วยแล้วชิโลบ่วยแล้วไปพอดแล้วบ่รู้ชิโลบ่วยแล้วลุดาถ้าแล้วช่อเดียวหละเดียวพอไหนลูกเอชิโลบ่วยกะเลยลูกชิจูขอပြောอ่ะทีเนี่ยပြောတာบ่รู้ชิโลบ่วยตะคู่เว้ผิดลูกบ่รู้ไอ้ชิโลบ่วยเนี่ยบาပြောတာတကယ်ကိုလူတွေဟာအဖွဲ့အစည်းဖြစ်နေပါတယ်လို့ဆိုတာကိုမြောင်ပြောတာပဲမဟုတ်လားဗျာဟုတ်ပါဘူးကဲလူစေတော့အဲ့ဒီအဖွဲ့အစည်းကလူလောကပဲဟုတ်ရောလူလောကမပြတ်သေးဘူးဟောဒုတိယဘယ်လိုခြေလုံးပွဲလေးလောက်ရောက်ရင်ရောက်လာတဲ့ခါကျတော့လူလောကပြတ်တာအကြောင်းပြောတော့ပဲဗျာနော်အဲ့ဒီအဲ့ဒုတိယရဲ့ဟိုရင်းလေးကိုဖတ်လိုက်ကြစမ်းပါဦးဒုတိယခြေလုံးပွဲကလေးတော့ဒီမှာအဲ့ဒါလောကတော့အဲ့ဒါလူအဖွဲ့အစည်းကြောင့်ပြောတာဒုတိယဘုရားတော့ဒီမှာတော့ဟုတ်ပြီတော့ဒီမှာအချက်အချက်တို့ကနန်းကြီးတို့ဒီတိုင်းကြီးတွေပါကိုတို့တို့တို့စိတ်ကြီးသွားတာဒီကံရပြန်လာတော့ဒီပါဟောလောကီကတော့ရတာတွေပြတ်တော့လူအဖွဲ့အစည်းတော့ตีวีอยู่เลยสิทีลูกอภิสิเป็ดออกไปโลหลุดตาตองပြောมาบ่เนาะทีลูกอภิสิเป็ดออกก็တော့ลูกอภิสิก้องออกก็တော့กูโลหลุดตาตูต้องบ่ตูโลหลุดตากูต้องดิอเปญลันผิดนี่ดาก็ดาลูกอภิสิเว้ย
地盘地边我们就楼上头出来看见了，过楼来么屋有点地的，过楼来么屋南的地的嘞，把住楼的住他有点南的啊，楼楼毛毛米楼大的了，都按楼高快了不啦？啊，过了右边几年的，南边几年的楼出来看了，这个古楼高别比。都在大屋边几年的水道了呗，楼高了别比。别别来嘞，看见表里头、表里头、内里头啥嘞？对啊，我都没提了，别啦，都没说别提呗。啊，表嘞别麻烦，表嘞别麻烦。第二头你嘞路条过，别你不要表记他妈了。那不就这么呢？没啥把伢呢好，就坐那嘞，坐麻烦好了呗，喏。路边的看嘞，他谁地嘞别麻烦，好不喏？路比如说过夜、闹夜、睡夜，酒家啦不喏？那里酒呢？比如说喏。哎，路没有路，酒家那里啊，把皮打路顺了，老家我皮打的，把表打来路顺了，老家我皮你路老几路，打表打不喏？哎，路安尼啊，老几路安尼呗，好不喏？南我地打来呗，老几路安呗？有过地你打来，老几路安呗？过家打的地你打来，老几路安呗？过家打地的地打我。管你表表你的老大了呗，加把老啊，晓不喏？有个地大哦，管你表表表你的那老皮孙，他有把老啊。那我地大哥表表你的那你那皮孙喏，他还有把老啊，不喏？加把出来的老几条呗，好啦。加把老几条，老几条不丢，老几出来个，六片呗，喏。老几片不呀？哎，路老家比较近，老家比较啊，好地点的，他去村里了，路老家不嘛，欧西那路不路，别打路，路比较窄了，喏。该走路就那，哎，路边的一片啊，把片那把片打来路没？老几点啊，把那路，啊，别西那的，老几片那的，路比较窄了，喏。他老几叫我表达喏，他里那边保暖多没路，起码那边喏。保暖嘛那边。哎，路没有路出了，哎，里一百菜啊的哦。干嘛的包哪里？酒吧的包哪里？爱吧的包哪里？都说的呀。酒吧的包有地嘛包，爱吧的包难地嘛包。干嘛的包人家地皮子啦，好不喏？管那边哦啊，都啊，六块钱那边哦，别几多哦，六的，第六个没有，都没六啊，五六出来还没有。哎，你那哦对，第七六块给你一来点皮包的，别喏。给后边到的苦怕叫都别。给路里吧，你抢哪里？先哪里？啥的呀？别找你了。啊，你抢的土里面，你抢哪呗？先的土里面，先你的牌路都低了。把别路你抢你的嘞，把别路先你的嘞，路不低无样哦。都先你的，哦，先啊，哥哥们，每个人啊，别路开的干的呀，粗路不？都先你的包呢？好，就路底下看，别他们抢家伙了。抢家伙呀！哎，吃的多，他老骂你了不？喏，哎，路没有路哎，看嘞，你像你嘞，住家边喏嘞，都不买个喏啊，不给嘞干的呀，刚弄你嘞对，都你像你了哈呢，哦，这路没有路地家了不啦呀？哎，那把都哎，那地了把呗，路标嘞哈，把标了就那么地了标了呗，没地了我地了不标了，没地了把路没地了路都标了嘞，路是喏。没洗的我都地边嘞，知道？没洗的地路也忘了呀。没洗的地路边外呢，没洗的我地边一路吹的。哎，地啊罗，他这个地毛的地路都不要嘛，不喏？啊，为啥说家务家的忘了呀？啊，为啥说啦哈？为啥说啦地边外边喏？啊，为啥说啦没地他外边喏？给就都啊不地乎边喏？哎，没地家嘞，看家咯，都阿片多少股嘛搞拿了，都不要家做喏。老家股别死啦，喏。哎，老家股别死咯，老几撇皮。
Logi PB Lusurekajara. Oh, Papi de Lelusi, Logi PB Lusurekaro. Do Robson, Dodo Goda, Logao, Piacevi, Lubiojazo, no. A Logao, Piacevi, no. Lupe Zigo, Piopi, Piacevi, Lubiova, no. Pajon, Lupe Zigo, Edlu Piopi, Piacera, Lusurekajaro. Do the capsin needed. Siele, Pajon Pita, Lubu. ตุ๊ตะแกผิดနေတဲ့ညင်းချမ်းမှုလည်းပဲဘာကြောင့်သူညင်းချမ်းနေတာလို့ဆိုတာမသိဘူးညာเนาะအဲ့တော့ပြောမစင်တော့အဲ့ဒီစင်းရဲ့ညင်းချမ်းကိုဘာဖြစ်လို့မသိတာလို့ဆိုတော့သူဘယ်လိုခြားခြားလဲနေတယ်လို့သူ့ကိုသူမသိဘူးညာเนาะဘယ်လိုခြားခြားလဲတာမရှိတာပဲလို့ဆိုတာလည်းဟောသူ့ကိုသူလည်းမသိဘူးညာเนาะလူတွေဟာတကဘာလုံးမှရှိနေတဲ့လူတွေတန်း 10 ထောင်ကျော်လောက်လူတွေဟာမလဲလဲဝဲဝဲဖြစ်မနေတဲ့လူတွေလို့ခုရှိကုန်မရှိဘူးလဲတယ်ဆိုတာဘာတုံးလို့မေးရင်အဲလဲတယ်ဆိုတာခြားခြားလဲနေတာကိုလဲတယ်လို့ပြောတော့ပါဗျာเนาะလူတဲ့လူတဲ့ခြားခြားလဲနေလို့လားလို့မေးရင်လဲနေတယ်ခြားလဲတယ်ဆိုတာဘယ်လိုလဲခြားလဲတာကိုဘာလို့မသိဘူးလို့ပြောရတာလဲလို့ဆိုရင်ရုပ်တုတွေအခုလို့ထိုင်းတရားတိပြီးတော့မတ်တက်ရက်လိုက်ပြီးတော့တခါတည်းကိုကိုကိုခြားလှည့်ကြည့်
ချာချာလှည့်ပြီးရတယ်ပြီးတော့ရက်လိုက်ပါကွာကိုရက်ပြီးနောက်မျက်စိဖွင့်ကြည့်လိုက်မျက်စိဖွင့်ကြည့်လိုက်ကိုပေါဝင်ကျင်မှာရှိနေတဲ့ကိုမြင်နေရတဲ့အရာကလည်းမနေဘူးလားဗျာလဲပါဗျာလဲတယ်ဗျာနော်အဲ့ဒါဘာဖြစ်လို့လဲဆိုတော့ကိုကချာချာလှည့်လို့လဲတိပင်ဆိုရဲ့အရှိတ်ပဲရှိပါတယ်နောက်ဘက်ကပေါက်တဲ့တိပင်ဆိုလဲအနောက်ဘက်ပဲရှိပါတယ်မလဲပါဘူးနော်ဒါပြောလို့အဲ့လိုချာလှည့်ပြီးနောက်ကိုကအရှိတ်လှည့်ပြီးချာလှည့်တယ်အရှိတ်လှည့်ပြီးရလိုက်တယ်ဆိုရင်အရှိဘက်လှည့်တဲ့အရှိဘက်ကပေါက်နေတဲ့တိပင်ကလည်းအရှိဘက်မှာမရှိဘူးဗျာတွန်းလဲနေရပဲအဲနောက်ဘက်ပေါက်တဲ့တိပင်ကလည်းပဲနောက်မှာမရှိဘူးဗျာချာလဲနေရပဲဗျာအဲ့ဒါဘာဖြစ်တာလဲလို့မေးလို့ရှိရင်သူကတကယ်ဖြစ်နေတာမဟုတ်ဘူးကိုကတခါတည်းချာချာလှည့်လိုက်တဲ့အခါကျတော့ကိုယ်စိတ်ကလည်းပဲကိုတည်းအတူလျှောက်လဲရင်းကနေပြီးတော့ဖြစ်သွားတာဆိုတော့ဟောအဲ့ဒီအတိတွေကစိတ်အတိတွေလို့ပြောကြတယ်နော်မှန်ပါဗျာသူတွေကချာချာလဲနေတာဟာတော့ဖြင့်တကဘာလုံးမှာရှိကြတဲ့လူတိုင်းပဲဥပမာတို့ခရိယန်လူတိုင်းလူတွေဟာအဲတန်း2000လောက်အဲ2000ခွဲလောက်ရှိတယ်လို့သိရတယ်ဗျာเนาะမွတ်စလင်ဖြစ်ကြတဲ့လူတွေကလည်းပဲတန်း2000ရော့ရော့လောက်တန်း2000လောက်ရှိတယ်လို့သိရတယ်ပေါ့ဗျာသူတို့နှစ်ယောက်ပေါင်းလိုက်ရင်ကိုယ်ပဲတန်း4000လောက်ဖြစ်သွားပြီဗျာเนาะအဲ့တော့ဟိန္ဒူဖြစ်ကြတဲ့လူတွေကလည်းပဲတန်း9000လောက်ရှိအဲတန်း900လောက်ရှိတယ်လို့သိရတယ်ပေါ့နော်အဲတန်း1000လောက်ပေါ့ဗျာပြောမယ်ဆိုရင်ကျုပ်တို့ဘုရားဝါသာဖြည့်ကြတဲ့သူတွေကလည်းပဲအဲတန်း200 300လောက်ထိတော့ရှိတယ်လို့သိပါတယ်ဗျာနော်ဒီကဘာမှာရှိနေတဲ့လူတွေပေါ့ဗျာအဲ့ဒါတွေကတခါကျုပ်တို့ကျုပ်တို့ခြားခြားလှည့်ကြည့်ဖို့ထားတာမဟုတ်ဘူးဒါပေမဲ့ကျုပ်တို့ကကလေးတုန်းကတော့လှည့်လှည့်ကြည့်ကြတာလေခင်ဗျားတို့တွေတွေကလည်းပဲတယောက်ပါလှည့်မကြည့်ဘူးတဲ့လူရှိပဲမထင်ပါဘူးဗျာနော်အဲ့ဒီဆော့တာဟာတော့ကလေးတိုင်းချော့ပါတယ်နော်ကဲဆော့ပြီးသွားရဲ့လှည့်ပြီးသွားရဲ့ဘဝကြည်ကြီးချာလဲညာလဲပဲလူတိုင်းဖြစ်ပါတယ်ဗျာနော်အဲဘာလို့ဖြစ်တော့ကိုကလုံးလို့ဘာဖြစ်တာကိုကချာလဲပြီဆိုရင်တော့ तू ကလည်းလဲတော့တာမဟုတ်လားဗျာဟုတ်ပါတယ်ဗျာအဲအဲ့ဒါလို့လဲတော့တာဆိုတော့တကယ်လဲလို့လဲတာလားလို့ဆိုတော့တကယ်လဲလဲတာမဟုတ်ဘူးတကယ်လဲတာမဟုတ်ဘဲနဲ့အမှန်တိုင်းမြင်သေးတော့သလားလို့မေးရင်တော့မလဲတဲ့ဟာကြီးကလဲနေဆိုတော့အမှန်တိုင်းမြင်တာမဟုတ်တော့ဘူးပေါ့ဗျာအဲ့ဒါလူတွေမှာဖြစ်တာနော်ဟုတ်ပြီအဲ့ကလေးတော့ကတော့မတ်တက်ရပြီးခြားခြားလှဲ့လိုက်တာနဲ့ပဲပဝန်းကျင်ကြီးကဘယ်လဲပဲနဲ့လဲတယ်လို့မြင်သွားတယ်လို့ဆိုတဲ့အခါကျဟဲ့ဒါကဘယ်လိုဖြစ်တာတုံးလို့ဆိုတာမျိုးလို့တော့ဖြစ်တာပေါ့နော်ကျွတ်တို့တွေမှာလည်းပဲပြောမစွင်တော့ကျွတ်တို့အကြိုက်နောက်လဲလိုက်တာပဲဗျာနော်မကြိုက်တာနောက်လိုက်ပါမလားဗျာလူဆိုတာအကြိုက်နောက်လိုက်တာပဲတခါကျွတ်တို့နဲ့ရုပ်နောက်လဲလိုက်တာပဲဗျာနော်တမန်ဗျာနောက်တခါနာနောက်လဲလိုက်တာပဲဗျာเนาะနန်းရှုတယ်ဆိုတာနန်းနောက်လိုက်တာပဲရုပ်ရှုတယ်ဆိုတာလည်းရုပ်နောက်လိုက်တာပဲအဲ့လိုအကြိုက်ရှုတယ်ဆိုတာလည်းပဲကြိုက်တာနောက်လိုက်တာပဲမဟုတ်လားဟုတ်ပါတယ်ဗျာကြိုက်ရှုတော့အကြိုက်တည်တယ်ရုပ်ရှုတော့ရုပ်တည်တယ်နန်းရှုတော့နန်းတည်တယ်အကြိုက်တည်တာကကာမတည်ရုပ်တည်တာကတော့ယူပတည်အဲနန်းတည်တာကြတော့အာယူပတည်ဟောကာပါရောယူပါရောအာယူပါရောဟာ
လောကလားလောကီလားလောကီပါဗျာလောကီအနေနဲ့သူအဲ့လိုဖြစ်နေမှာပဲเนาะတခါနန်းကြီးနေတဲ့လူကလည်းအဲ့ဒါပဲလဲရမှာပဲကဘာပေါ်မှာဒီ၃မျိုးတည်းကတစ်မျိုးမှမကြည့်ဘူးလို့ဆိုတဲ့လူကရှိနေပါမလားဗျာရှိဘူးတစ်မျိုးမကြည့်တစ်မျိုးကြည့်နေတော့ကြည့်နေမှာပဲခရိယာနေလည်းပဲသူတို့ဖျားပဲကြည့်နေမှာပဲမွတ်စလင်နေလည်းသူတို့ဖျားပဲကြည့်နေမှာပဲဟိန္ဒူတွေလည်းပဲသူတို့လုပ်ငန်းပဲသူတို့ကြည့်နေမှာပဲမဟုတ်လားအကြိုက်ကြည့်နေတယ်ပဲကြည့်နေကြမှာပေါ့เนาะအဲ့ဒီလိုဆိုတော့လူတွေလည်းပဲခြားခြားလဲရမယ်ဗျာเนาะခြားခြားလဲတယ်ဆိုတာဘယ်လိုလုပ်လဲလို့လဲဗျာလို့မေးရမှာပေါ့เนาะခုနကတော့မတ်တရရပြီးတော့အရှိပဲလှဲ့ပြီးမတ်တရရပြီးလှဲ့လိုက်တာတော့ဖြင့်အဲခြားခြားလှဲ့လိုက်တာခါအစိတ်30လောက်လှဲ့လိုက်တဲ့အခါကျတော့ရက်လိုက်တယ်ဆိုရင်ပဲအရှိဘက်ကတစ်ပင်နေနဲ့မြင်းနေရတဲ့အရာတွေကအကုန်ခြားခြားလဲသွားတယ်လို့ဆိုရင်ကြဒါတော့ပြနိုင်တယ်ဟုတ်လို့လားเนาะဟုတ်ပါတော့အဲ့ဒါကတော့ထင်ရှားတာပေါ့เนาะကဲကျွတ်တော့လည်းပဲဘာဖြစ်ဖြစ်ကျွတ်တော့လှုပ်ပြီးလှုပ်ပြီးဆိုရင်လည်းကျွတ်တော့လည်းပဲကြိုက်တာလည်းပဲလှုပ်မှာပဲမဟုတ်လားကြိုက်တာလှုပ်ရင်တိကျရတယ်လို့ကြိုက်တဲ့အတိတွေနဲ့တိနေမှာပဲမဟုတ်လားအဲ့လိုဆိုတော့လေဒါကတော့ကြိုက်စရာဖြစ်တယ်တရားတော့ကြိုက်စရာမဟုတ်ဘူးနဲ့ဖြစ်ပြီးနောက်အဲ့လိုကြိုက်ပြီးနောက်သူကဘာဖြစ်လို့လဲဆိုရှင်တော့အဲ့ဒီကံလောက်ပြီးနောက်ဝိဘကလည်းဖြစ်တော့တာအဲဝိဘကဖြစ်တဲ့အခါကျတော့အဲ့ဒီဝိဘဖြစ်တာဘယ်လိုဖြစ်တာလို့ဆိုတော့ကံလောက်တယ်ဆိုကျုပ်တို့စိတ်နဲ့လောက်လိုက်တာကျုပ်တို့စိတ်နဲ့ကျုပ်တို့ကိုယ်နဲ့ပေါ့ဗျာကျုပ်တို့ဆဲပြလိုက်မယ်ဆိုရင်စိတ်ကလည်းဆဲကျင်နေတာနှုတ်ကလည်းဆဲလိုက်တာရိုက်ပြလိုက်မယ်ဆိုရင်စိတ်ကလည်းရိုက်ချင်တာကိုယ်ကလည်းရိုက်ပြလိုက်တာစိတ်နဲ့ကိုယ်နဲ့နှစ်ခုလုံးတော့မသိတော့ဘူးအဲရိုက်ပြလိုက်တာကိုယ်ကပဲရိုက်လိုက်တာဆဲလိုက်တာလည်းနှုတ်ကပဲဆဲလိုက်တာအဲ့လိုပဲမျက်နှာပြက်ပြက်တာလည်းပဲအဲစိတ်ကပြက်ပြီးမျက်နှာပြက်သွားတာမျက်နှာပြက်တာလည်းကိုယ်ကပဲပြက်လိုက်တာဟောအဲ့လိုဆိုတဲ့ခါကျဟောကိုယ်နဲ့ယုံစိတ်နဲ့ယုံနေတာအတူတူပဲလို့ဆိုတော့အဲ့ဒီစိတ်တွေကဖြစ်ပြီးတော့ပြက်သွားပြီ။သူကနေပြီးတော့ဆဲတဲ့လူကလည်းဆဲပြီးသူပြီးသွားပြီ။အဲရိုက်တဲ့လူကလည်းရိုက်ပြီးပြီးသွားပြီ။သူမျက်နှာပြက်တဲ့လူကလည်းပဲသူမျက်နှာပြက်ပြီးသွားရင်ပြီးသွားပြီ။ပြီးသွားပြီလို့ဆိုတော့ကိုဆဲတာကဘာကြံခဲ့သေးလဲ။ကိုရိုက်တာကဘာကြံခဲ့သေးလဲ။ကိုမျက်နှာပြက်တာကစိတ်ဆိုးလို့မျက်နှာပြက်တာပဲဘာကြံခဲ့သေးတုံးလဲ။အဲ့ဒါလိုပြောရမှာပေါ့နော်။ဘာကြံခဲ့လဲဘာမကြံခဲ့ပါဘူးလို့။ဟောဒီလိုမျိုးလို့ပြောပါမို့လား။ကျုပ်တို့ကလည်းပဲဆဲတဲ့စိတ်ဖြစ်ပြီးနောက်လည်းနောက်စိတ်ကတော့လာတာပဲ။ရိုက်တဲ့စိတ်ဖြစ်ပြီးနောက်လည်းနောက်စိတ်ကတော့စိတ်ပြတ်သွားတာမှမဟုတ်တာဆိုတော့စိတ်ကတော့ဆက်ဖြစ်နေတာပဲ။ကိုယ်ကမျက်နှာပြက်တဲ့မျက်နှာဖြစ်ပြီးနောက်ဆိုရင်လည်းကိုယ်မျက်နှာလည်းမပြက်တော့ပါဘူး။ဒါပေမဲ့ဘာဖြစ်သေးလဲဆိုရင်စိတ်ကတော့လာနေတာပဲ။အဲ့ဒီစိတ်ကနောက်စိတ်ပေါ့နော်။ခုနကတော့ကံစိတ်ကတော့ရှေ့စိတ်ပေါ့။ရှိစိတ်ပြက်ပြီးသားရှိစိတ်ဖြစ်တော့မှရှိရုပ်တွေဖြစ်တယ်ရှိစိတ်ရှိရုပ်တွေအကံတွေဆိုတော့အဲ့ကံတွေဖြစ်ပြီးတဲ့နောက်ကြတော့ဘာမှမလုပ်တဲ့ရုပ်တဲ့စိတ်ကဘာဖြစ်တယ်လို့ဆိုတဲ့ခါကြတော့ရှိလုတ်ခဲ့တဲ့ကံရဲ့တတ္တိကံရဲ့စွန်းရည်တွေပေါ့ကံရဲ့အယီချင်းတွေပေါ့အဲ့ဒီအယီချင်းတွေကနောက်ရုပ်နဲ့နောက်စိတ်ကိုကူးသွားတာအဲဒါလေးတော့အမြင်နဲ့ခက်နေတာဖြစ်တဲ့အတွက်အမြင်ရှားတယ်ဘယ်သူမှမသိတဲ့အမြင်ပေါ့ဗျာအဲ့လိုအမြင်ရှားတာလေးဖြစ်တဲ့အတွက်တော့ဒါလေးနည်းနည်းပြောရမှာပေါ့နော်အဲကျုပ်တို့ဘာလှုပ်လို့လှုပ်ပြီးပြီးသွားတယ်လို့မအောင်ဘူးနဲ့ကျုပ်တို့စိတ်တူတဲ့လူဖြစ်တယ်ကျုပ်တို့ရဲ့တပည့်ကနေပြောတယ်မဲသူကစိတ်တူဖြစ်မှန်းကုန်တည်ဘူးမဖြစ်မှန်းလည်းမတည်ဘူးအဲ့ဒါပြောမစင်တော့တည်တယ်ဆိုတာသူ့မှာပါရုပ်မှမပါတာဟုတ်အဲသူ့မှာအာယုံကမရှိတာဆိုတဲ့အခါကျမတည်ဘူးအယုံမရှိရဆိုတာမတည်ဘူးလို့သူဘာစိတ်ဖြစ်နေမှလည်းမတည်ဘူးသူရိုက်သူမြောက်ကိုရိုက်တယ်ဆိုရင်သူမြောက်ကိုရိုက်တယ်စီရိုက်ပြီးရင်ပြီးပြီလို့မှတ်တာအဲသူမြောက်ကိုဆဲရင်လည်းဆဲပြီးပြီးပြီလို့ဒီလိုမှတ်တာပေါ့နော်သူမျက်နှာပြက်ပြီးထိုင်လဲမျက်နှာပြက်ပြီးပြီးပြီငါစိတ်မတည်ဘူးအဲ့ဒီဆဲတဲ့ရိုက်တဲ့မျက်နှာပြက်တဲ့အကြီးချင်းတွေကအိုးနောက်စိတ်မှာတွားပြီးတော့တွားဖြစ်နေပြီတွားပြီးတော့အဲ့ဒါဘာလဲလို့ဆိုတာဝိဘက်လို့ပြောတာဗျာသူတို့ကဘသူမှတကဘာလုံးဝိဘက်ကိုအတိဟူရနော်ကျုပ်တို့ဖះတပါးလေးပဲအဲဒီဝိဘက်ကိုခေါ်နိုင်တာဗျာနော်ကျုပ်တို့ဖះရဲ့ရှေ့ကဘသူမှဒီဝိဘက်ကိုခေါ်နိုင်ဘူးသူလည်းပဲတရားကျင့်လိုက်တာဗျာဆိုရင်6နှစ်ကြီးတော့တေဂာနီးစီရောက်တဲ့ရှင်တိကျုပ်တို့ဖះတရားကျင့်တယ်လို့ဆိုတာသိရတာပေါ့ဗျာနော်တေဂာနီးလောက်ရောက်တော့အာလူတွေကတော့ငါတို့ရဲ့ဖះတရားကျင့်တာကတော့သေပါပြီကွာအတက်တော့ဟုတ်တူပဲဒီမှာရှူတော့ပါဘူးတဲ့ပြောကြတာတဲ့သူနာပါ
အဲသူကလည်းအဲ့ဒါသူများစီကပြောတယ်ကြားတော့အင်းငါတော့တကယ်တီတော့မှနေတူတယ်ဟာပေါ့တကယ်ဆိုတော့ငါတီအောင်အထိထားလို့ကောင်းမှာမလားပေါ့ငါတရားကျင့်တာကြီးอ่ะဘာလို့ဆိုတော့ငါတရားရဖို့အတွက်ငါတရားကျင့်တာလို့မဟုတ်ဘူးလူလောကကြီးကိုတရားတွေတခါတည်းပြသပြီးတခါလာသူတို့တရားတွေကျင့်နေအောင်အတွက်ငါတရားရှာတာတရားရှာရဖို့အတွက်ငါကျင့်တာငါတုံးဖို့ရအတွက်ပဲငါကျင့်တာမဟုတ်ဘူးလူသားတွေအကုန်လုံးပြောမစင်တော့လူအဖွဲ့အစည်းတဲမှာရှိရတဲ့လူသားတွေအကုန်လုံးတကယ်တော့လောကစစ်စစ်ကလေးဖြစ်ပြီးတခါလာငြိမ်းချမ်းပြီးတော့နေထိုင်အောင်လို့အဲလောကီမဖြစ်အောင်ပေါ့လောကီဖြစ်ကြတဲ့ဆိုတာခိုးကြဆိုးကြတကြဖြတ်ကြရိုက်ကြပုတ်ကြဒီလိုတွေလုပ်တာဟုတ်ဗျပေးကြကမ်းကြလှူကြတန်းကြစွန့်ကြကျဲကြအာရုပ်တွေရှုကြနာနေရှုကြတဲ့သူအမျိုးမျိုးလုပ်နေတဲ့ဟာတွေကဘာမှမဟုတ်တဲ့ဟာတွေအဲ့လိုမဟုတ်ပဲမလုပ်ခဲနေနိုင်အောင်အတွက်ဒါတွေကိုဖြတ်ဖို့ရံအတွက်ဒါတွေကိုပြောမစွေတော့အဲသူကြိုက်တာကိုလုပ်တယ်ဆိုရင်သူကြိုက်တာကိုဖြတ်သူရုပ်ရှုနေဆိုရင်ရှုသူရှုတဲ့ရုပ်ကိုဖြတ်သူနာရှုနေဆိုရင်သူနာရှုတဲ့ဟာတွေကိုဖြတ်မဖြတ်နိုင်ဘူးဒါတွေကနာရှုတဲ့သူကလည်းနာရှုပြီးတော့သူစိတ်နောက်မှဖြစ်တဲ့စိတ်ကိုနာရှုတဲ့အရင်ချက်တော့ကာရောရုပ်ရှုတဲ့လုပ်ငန်းလုပ်တဲ့သူကလည်းပဲရုပ်ရှုနေတာပြီးသွားရင်ဒီနာနေစီကိုတွားကတ်တွားကတ်တဲ့အခါကျတော့တွားအဲ့ဒါတွေကဝိဘတ်တွေဖြစ်တာအဲ့ဒါတွေကပြောမစွန်းတော့အလုတ်ရဲ့အကျိုးတွေဖြစ်တာသူမလုပ်ဘူးရဲ့အဲ့ဒီအကျိုးအကြီးချင်းဟာနောက်စိတ်တွေမှာမကပ်ဘူးအဲသူလုပ်ရင်တော့နောက်စိတ်တွေမှာအဲ့ဒီအကြီးချင်းတွေကတွားဝင်တယ်ဥပမာတစ်ခုပဲထင်ပေါ်ပြောကြမယ်ဆိုရင်တော့အခုခေတ်မှာအဲကားမောင်းတယ်ဆိုလို့ရှိရင်တကယ်သာကိုကားမောင်းကိုမတင်ထားရင်ကားမောင်းကိုလေ့ကျင့်မထားရင်ကျင့်မထားရင်ဒါမမောင်းတတ်ဘူးဘလောက်ပဲကားကြီးသူများမောင်းသွားတာမြင်နေနေကိုမောင်းကိုကားပဲဖြစ်မှာပဲမမောင်းတတ်ဘူးအဲ့ဒါလိုပဲသူများတွေဖြေးကုတဲ့ဆရာတွေလည်းပဲကုကိုသာဆေးမကုတတ်ဘူးလို့ဆိုလို့ရှိရင်ဘယ်နည်းနဲ့မှဆေးမကုဘူးလို့ဆိုလို့ရှိရင်ဖြေးကုတတ်တဲ့ဟာမပေါ်ရဘူးเออซิกุฎะปีแลกามองปีแลอซอกูชอบปีแลแลไซปีแลไม่ปีปีดาเวสุบิมทาลีเนยามๆปัวยามๆปัวยามๆปัวเยอติดิแลยามๆถั่วลาเลยเอริอติดิยามๆถั่วลาดาดาตะเกจจารอวุบัตติผิดดาเวเอไอ้หลุမျိုးหลุเอตูไอ้หลุမျိုးหลุยามๆติลีเอริอติวุบัตติตุกัดเลยกัดดาဝိဘက်ကတည်းကဝိဘက်ဆိုတဲ့နာမည်တက်လိုက်တော့ပူပူပြီးတော့ခက်သွားတာပေါ့နော်။နောက်စိတ်ကိုအဲ့ဒီအီချင်းနေကူးသွားတယ်လို့ပြောလို့တာပါပဲ။လက်သမားတစ်ခါမှမလုပ်ဘူးတဲ့လူတယောက်ကအဆောက်အဆောက်အောင်ပဲဖြစ်ဘယ်လိုလုပ်ဆောက်ပါလဲ။အဲသူဘယ်လိုလုပ်ဆောက်လဲ။အဲ့ဒီအာယုံနဲ့အဲ့ဒီဝိဘက်ဖြစ်တဲ့စိတ်နဲ့တခါသူတို့အဲ့ဒီတွဲလိုက်ကြတယ်။တွဲလိုက်တဲ့အခါမှာတော့အာဒါဒီလိုလုပ်အောင်ပါပဲဒီလိုလုပ်ရင်ဖြစ်တာပဲနဲ့ဆိုရယ်စိတ်တွေကတားထလာတယ်။အဲ့ထတာကိုမဟုတ်တာတွေကိုထပြီးဆိုတော့ဒါကိလေသာလို့ပြောရတာပေါ့နော်အမြင်ပါပေါ့ဗျာဟုတ်တာကိုထလာတာကြတော့တမာဒိဋ္ဌိလို့ပြောရပါဘူးနော်တမာဒိဋ္ဌိဆိုတော့အမြင်မှန်ပေါ့နော်လှုပ်ထားလို့ဆွဲနေခံရတဲ့သူကအမြင်မှန်လှုပ်ထားသလားအမြင်မှန်လှုပ်ထားသလားဟောအမြင်မှန်ဖြစ်စေတာဆိုရင်ကိလေသာတွေဖြစ်တာအမြင်မှန်လှုပ်တာဆိုရင်တော့တမာတွေဖြစ်တာလို့တမာတရားတွေဖြစ်တာလို့ဒီလိုပြောရပါပေါ့နော်ဟုတ်ပါဗျာအဲ့လိုမျိုးလို့ဖြစ်သွားပြီလို့ဆိုရင်တော့ဟုတ်ပညာတွေဖြစ်တာလားမိစ္ဆာတွေဖြစ်တာလားပေါ့မိစ္ဆာတွေဖြစ်ပြီဆိုရင်သူကနေပြီးတော့သူဖြစ်တဲ့ဟာကိုဆက်ပြီးမလုပ်ခဲမနေနိုင်ဘူးသူစိတ်တရားတွေပြီးတော့တအားကိုပေါက်နေပြီအဲခါကျအဲ့လိုလှုပ်တဲ့အတွက်ဟောကံပြန်ရောက်ပြန်တာကံပြန်ရောက်ပြန်တာအဲ့တော့ညို့တို့တွေအခုပြောနေတာကိုအဲလိပ်ပတ်လဲသွားအောင်ညာဓာတ်ထောက်တိုင်းကိုတင်းနဲ့ကြိုးစားပဲအဲ့ဘာလဲဆိုရင်ကိုလှုပ်တာဟာလှုပ်ပြီးနောက်လုတ်ပြီးပြီးတာပဲဆိုပြီးတော့အဲ့အတိုင်းနေတယ်ဟုတ်ဘူးလုတ်ပြီးမပြီးဘူးလုတ်တဲ့အရှိချင်းသူ့မှာကတ်နေတယ်သူ့မှာကတ်နေပြီမှလုတ်လည်းပဲကတ်နေမှဘယ်သူမှမသိဘူးသူ့မှာကတ်နေတဲ့အတွက်နောက်ထပ်ဒီလုတ်ဆရာတစ်ခုကိုသူမြင်ပြီဆိုရင်သူ့ရဲ့အဲ့ဒီလုတ်တဲ့စိတ်ကနေပြီးတော့ကတ်နေတဲ့စိတ်ကနေပြီးတော့အဲ့ဒီအာယုံနဲ့ဒီလုတ်အဲ့သူ့ကတ်နေတဲ့စိတ်နဲ့ပေါင်းလိုက်တဲ့အခါမှာကြွလာတဲ့စိတ်ကိုဖြစ်တာကြွလာတဲ့စိတ်တွေဖြစ်တယ်လို့ဆိုတာထလာတဲ့ကိလေသာတွေဖြစ်တယ်
ထလာတဲ့ပညာတွေပွင့်လာတယ်လို့ဒီလိုမျိုးလို့ပြောလို့ရနော်အဲ့ဒီလိုမျိုးလို့ပွင့်လာပြီဆိုရင်အဲ့ပညာပွင့်လာရင်လည်းပို့ပြီးတော့အဲ့ဒီပညာကိုလုပ်ချင်ပါထလာတဲ့စိတ်ဓာတ်ကိလေသာဖြစ်တယ်ဆိုရင်အဲ့ဒီကိလေသာကနေပြီးတော့အဲ့ဒီကံတွေကိုလုပ်ချင်ပါအဲ့တော့ဒီကံတွေကိုလုပ်ချင်ပြီဆိုရင်ကိလေသာပေါက်မယ်အဲ့လိုအချိန်မရွေးသူကတော့တခါတည်းသူ့ဒီမှာကတ်နေတဲ့ကိလေသာတွေကဝိဘက်ကအာယုန်နဲ့တွေ့လို့ရှိရင်ကိလေသာပေါက်တာပဲเออไอ้ลูกกิเลสตาป่าวล่ะพี่ฉะนั้น तू ถัดพี่แล้วไอ้อย่างโหถัดพี่ไม่ลุกแค่ไม่เดินได้กันเปลี่ยนลุกได้ปอนเนาะเออเปล่าไปเลยกูอ่ะ3คู่เว้ยฉิตายปอนเนาะไม่ฉิแค่เยเบญอายุเนี่ยตุ่ยๆกูก็ไม่ฉิเยกิเลสตาไม่ทากิเลสตาไม่ทาอูだไปวิบัติก็แลตุบัตตาดูตะคาได้ท้าไล่เลยฉิเยเออเบลุบวิบัติไม่ผิดกูกันตาไม่ลุกเยไม่ลุกผู้เยลุกตัดได้วิบัติไม่ผิดผู้ยาအတိချက်ကလေးတုံးချက်တော့ခင်ဗျားတို့တကယ်ကိုသိကြပဲတော့အဲ့ဒါခင်ဗျားတို့သိကြပဲလို့ပြောတာဘာလို့လဲဆိုတော့ကျုပ်ကဗုဒ္ဓဘာသာစစ်စစ်လုပ်တာဟုတ်အဲ့ဗုဒ္ဓဘာသာစစ်စစ်ဆိုတော့ဗုဒ္ဓပြောတဲ့အတိုင်းကျုပ်ကပြောရတာဆိုတဲ့အခါကျတော့ခင်ဗျားတို့ကလည်းဗုဒ္ဓဘာသာဝေသေလို့ဆိုတဲ့အခါကျတော့ဗုဒ္ဓအလင်းရောက်တွေကိုခင်ဗျားတို့တို့ရဲ့ပြုလုပ်တဲ့ဟာကတို့ဝိဘက်ဖြစ်လို့တို့ဝိဘက်ဖြစ်တဲ့ဟာကလည်းသူ့ဘာသာသူပြီးနေပါလားဆိုမနေဘူးအာယုတခုနဲ့တွားတို့ရင်တခါကိလေသာပေါက်ပြန်ရောအဲ့ဒီကိလေသာလည်းပေါက်ပြီးတွားတဲ့သူပေါက်ပြီးပြန်ညှိုးသွားပြန်တည်သွားလုံးနေတာမဟုတ်ဘူးဟောကံထက်လို့တော့တာအဲ့ဒီကိလေသာကံကိုဖြစ်စေတယ်အဲ့ဒီကံကလည်းဝိဘက်ကိုဖြစ်စေတယ်အဲ့ဒီဝိဘက်ကလည်းကိလေသာကိုပေါက်စေတယ်ဆိုတော့ဒီသုံးခုကလဲနေတာဒီသုံးခုမလဲလဲနေတာကိုဝတ်လဲတယ်လို့ပြောရတာပေါ့နော်ဒီဝတ်လဲတာကိုပဲယုတ္တဗုဒ္ဓဘာသာကတော့ဟိန္ဒူကသုံးထားတဲ့တန်တရားလဲတာလို့ဆိုရဟာကိုယုတ္တကသုံးတော့တာဟိန္ဒူကတော့တန်တရားလဲတယ်ဆိုတာဟောကံကနေပြီးဝိဘက်ဖြစ်တာဝိဘက်ကနေကိလေသာဖြစ်တာလို့မသိဘူးသူတို့ရဲ့တန်တရားလဲတယ်ဆိုတာကဟိုဘက်ဘဝကနေပြီးတော့ဒီဘက်ဘဝဖြစ်စေတာဒီဘက်ဘဝကနေပြီးတော့နောက်ဘဝကိုဖြစ်စေတာအဲ့နောက်ဘဝကနေပြီးတော့ဒီတဲ့နောက်ဘဝအနေနဲ့တော့ဟုတ်သူကတခါတည့်ရတော့ဘွားကိုဖြစ်စေတာဟိုအဲ့လိုမျိုးလို့ဆိုတဲ့ခါကျသူတို့ရဲ့ဒေါ်နေရာလို့ဆိုတဲ့တန်တရားကဘွားကြီးခြားခြားလဲနေတာလို့သူတို့ပြောတယ်ဒီလူကြီးကဟိုသွားလဲရဒီသွားလဲရဟိုနေလဲရဒီနေလဲရဟိုသေးလဲရဒီသေးလဲရဒီဖြစ်နေပါဗျာအဲ့ဒါကိုသူတို့ကတန်တရားလဲရလို့ပြောတာသူတို့ဘုရားကလည်းပဲတစ်ချိန်ကတော့ဟိန္ဒူပါပဲဟိန္ဒူကနေပြီးတော့သူဖောက်ထွက်လိုက်တာတော့ဟာဟိန္ဒူရဲ့တန်တရားမဟုတ်ဘူးဟာငါတို့တန်တရားတကယ်ငါတို့ဒီဘာဖြစ်လို့ကံပြူတာလို့ဆိုတော့အဲ့ဒီဟာကိုကောင်းတဲ့ထင်ထားရင်ကောင်းတဲ့ထင်ထားမှတော့ကောင်းတာကိုငါလှုပ်ချင်တယ်လို့ဆိုရင်တော့ဟော तू လှုပ်တော့မှာပဲမဟုတ်လားကျပါဗျာ तू လှုပ်ပြီဆိုရင်တော့ तू ဝိဘက်မကဘူးလားကပါလားကျပါဗျာအဲ့ဒီဝိဘက်ကပါတော့အဲ့ဒီအာရုံမျိုးနောက်ထပ်တွေ့ထပ်ပြီးတော့ကိလေသာမပေါဘူးလားပေါ့ပါလားကျပါဗျာအဲ့ဒီကိလေသာပေါ့မှာတော့လေဒီကံရောထပ်မလှုပ်ဘူးလားကျပါဗျာလှုပ်ပြီလို့ဆိုရင်တော့ဒီကံဝိဘက်ကတော့นานลุ่ยเหรอบ่พอหูล่ะพอครับยกลุ่ยเหรอบ่พอหูล่ะพอครับกูใจตาโหลุ่ยเหรอบ่พอหูล่ะพอครับพอล่ะครับดิลุ่ยเนาะตีตันเตียเนี่ยกินเนี่ยหลูดีโหตบะเล่ปัดมุเนี่ยกินเนี่ยหลูใช่ป่ะมะล่ะครับตันเตียสุดาจ่ะรอจุตว่าอติเลยเว้ยณีแกย่าล่ะบ่เนาะวุ่นเลยเลยสุดาတော့อ๋อยกลุ่ยมาผิดนี่แหละวุ่นเลยตานี่อ่ะตะแกกูตีตาเลยครับเนาะไอ้หลูวุ่นเลยพี่หลูสุเองเนาะအဲ့ဒီဘုကနေသူထွက်နိုင်ပါ့မလားဗျာထွက်နိုင်တော့ပါဗျာအယက်သမားတွေကိုအယက်ဖြတ်ပါဟာလို့ခံလို့ရပါမလားဗျာမရပါဘူးဟုတ်ဆိုတော့လဲနေတာဟုတ်ပါတော့ဟုတ်ပါဗျာအယက်ကလေးတော့ကောင်းတယ်လို့ဆိုရကြဝုတ်လဲဟောမတော့တဲ့အချိန်မှာလဲအဲဝိပါကဝုတ်ကရှိနေအဲရှိနေတဲ့ခါကျတော့အယက်နဲ့တွေ့ပြီဆိုလို့ရှင်တော့လဲဟောတောက်ချင်တယ်ကွာတောက်ချင်တယ်ကွာတဲ့စိတ်တွေလည်းထလာတောက်ချင်လွန်းလာတဲ့ခါကျတားလို့လည်းမရဘူးတကယ်တောက်တယ်ကွာတောက်ကိုတောက်တယ်ကွာဆိုနေတယ်။ဟောတောက်တဲ့ဒီကံကိုပြန်လဲမှာပဲ။ဒါလည်းဝတ်လဲတာပဲမဟုတ်လား။ဒါလည်းသူ့ဘာသာတူအဲ့ဒီကနေတော့ထွက်နိုင်ဘူး။ဟုတ်ပါတော့။ကိုယ့်ရဲ့အဖို့ကောင်းလော်ကောင်းကိုယ့်ရဲ့ဒီခုနအဖွဲဝင်ကောင်းကို့မှာရှိပြီးတော့အာဒီကနေအဲ့လိုကြီးနေလို့မရဘူးဟာဒီလိုထွက်ရတယ်ဘာညာနဲ့ဆိုတာမျိုးလို့အတိပေးသူရှိပြီးဆွဲခေါ်မှာပဲတော့လဲထွက်လို့ရမှာနော်။အဲ့ဝတ်လဲရတာနဲ့တန်တရားလဲရတာကြောက်ဖြတ်တော့ကောင်းတယ်ကိုယ့်ဘာသာကိုလဲမိရင်ကဲရပါတော့မလဲပါနဲ့တော့လို့လို့မရဘူးခင်ဗျားတို့မတ်တက်ရပြီတကလားဆရာလှဲ့လိုက်လို့အဝကျင်ကြီးလဲနေတယ်ဆိုတာကိုယ့်အကိုအဲဒီလဲတာရပါတော့လို့လို့
ရပါမလားဗျာမရဘူးကိုခိုင်းလို့မရဘူးအဲဒါဟုတ်တခါလဲအမလှဲ့နေတော့အဲ့လိုမျိုးမလှဲ့ပဲနေမယ်အဲ့လိုမလဲပါဘူးလို့သိုးမလားပေါင်းကျင်ကနေပြီးတော့ဆွဲခေါ်သွားမှလားသူရောက်မယ်လို့သူပြောကြဆိုတော့အဲ့လိုမျိုးလို့ဆိုတော့အဲ့လိုဝတ်လေတဲ့အဖြစ်ကြီးကတန်တရားလဲတဲ့အဖြစ်ကြီးဖြစ်လာပြီလို့ဆိုတဲ့အခါကျတော့ဟုတ်ပါနော်ဒီတန်တရားလဲတာကြီးကတော့ဖြင့်လူတိုင်းမှာဖြစ်တယ်လို့မပြောတတ်ပေဘူးလားဗျာဒီဝတ်တွေငိမ့်တာကိုနိဗ္ဗာန်လို့ပြောတာဆိုတဲ့အခါကျဒီဝတ်แท้လဲနေရတဲ့သူကဒီဝတ်ကနေငိမ့်နေမှာပါလားဗျာဟောမငိမ့်နိုင်တဲ့အတွက်ဒါကိုဘာလို့ပြောရတော့လို့ဆိုတော့ဒီသူဟာတော့ဖြင့်တရားမရတာဟောတရားမရဘူးလို့ဆိုရင်တရားဆိုတာသူဆောင်ထားမယ်ဟာအတိုင်းဆောင်တာမဟုတ်ဘဲနဲ့သူဆောင်မိတဲ့ဟာပဲသူကဆောင်ကျင်းနေတာကိုဒါမတရားတာလို့ပြောရမှာပေါ့နော်အဲသူဆောင်တဲ့ဟာပဲသူဆောင်နေသူဆောင်ဘူးတဲ့ဟာကိုပဲသူဆောင်တာမဟုတ်ဘူးဆောင်တဲ့နာမှာပဲဆောင်မယ်လို့ဆိုတဲ့ကကြဟောဒါကတော့သူကတရားရလို့မဟုတ်လားဗျာတရားနဲ့ညီးနေအောင်ရုပ်လည်းမရှိဘူးနာလည်းမရှိဘူးကြိုက်တာလည်းရှိမနေတော့ဘူးလို့ဆိုရင်ကတော့ဟုတ်နော်ဒီသူကတော့ဖြင့်အဲရုပ်တွေနာနေကြိုက်တာတွေကိုကာမတွေယူပါတွေအာယူပါတွေကိုပေါ့ဗျာအဲ့ဒါတွေကိုသူကြည့်တာမဟုတ်ဘူးသူကနေပြီးတော့ပြောတင်တာကိုပြောရမယ်ပြုတင်တာကိုပြုရမယ်နေတဲ့ထိုင်တဲ့နာကိုနေထိုင်ရမယ်ဆိုတော့မပြောတဲ့နာမပြုတဲ့နာမနေထိုင်တဲ့နာနဲ့နေထိုင်ပြောဆိုပြုမှုလိုက်လို့ရှင်ကတော့တယောက်နဲ့တယောက်ကရံဖြစ်မှာမဟုတ်လားရံဖြစ်ပြီဆိုတဲ့ကဟောလောကပြက်ပြီလို့ပြောကြတော့နော်လောကပြက်ပြီဆိုရင်ကိုယ်အတူတူနေနေရတဲ့မိသားစုချင်းချင်းတောင်ရံဖြစ်တယ်ဆိုရင်ကတော့ဘေးကလူနေတော့ဖြစ်ပဲနေလို့ရပါမလားရပါဘူးခင်ဗျာအဲတလောကလုံးဘယ်မှာမှအဲ့ဒါငြိမ်းတာမရှိဘူးဗျာတယ်ပါဘာဖြစ်လို့မရှိတာလဲလို့ဆိုရင်တော့သူလဲနေကြလို့ပေါ့နော်အဲ့လဲနေကြတာဘာဖြစ်လို့လဲနေကြတာလို့ဆိုရင်တော့လောကီကိုကာမကြီးကလည်းလောကီအလုပ်လို့ဆိုတာမသိဘူးမဟုတ်လားဟုတ်ပါတယ်မသိတဲ့ခါကျငါလှုပ်တာငါလှူးနေတာငါကောင်းတာပေါ့ငါပဲစ1000ဘိုးတောင်လှူတယ်ငါပဲစ1000ဘိုးတောင်သိပေါင်း1000ဘိုးရောက်ကန်ကနာကြီးတွေထောက်ကြတာနော်ဟုတ်နေစရာဟုတ်ပါမလားပေါ့နော်ဒါအဲ့လိုဆိုတော့ဘုန်းကြီးလှူရမှာပေါ့လို့ဆိုတာဟုတ်ပါလေဘုန်းကြီးကတော့စားကြမှာမရှိတဲ့ဥစ္စာပဲအဲ့တော့တို့ကတော့လုတ်ကင်ထားတာဆိုတော့စားကြရှိတာပေါ့တို့ကလုတ်ကင်တာမဟုတ်ဘူးသူတို့ပြောတာကလူတွေသိဖို့အတွက်ပဲလိုက်ပြောနေရတာဆိုတဲ့အခါကျတော့တို့တော့မလုတ်ကင်နိုင်ဘူးအဲ့လိုဆိုတော့တို့စားကြတော့တို့လူရမှာပေါ့ဝတ်ကြလဲလူရမှာပေါ့နေကြထိုင်ကြလဲတို့ကတော့လူရမှာပေါ့အကောက်စားနေကြထိုင်ကြကြီးနဲ့တော့တော့မလူနဲ့ဒါဟုတ်တယ်မလားနော်အကောက်စားဝတ်ကြရှင်ကြကြီးနဲ့လတော့လူဝင်နေနဲ့အကောက်စားစားကြတောက်ကြကြီးနဲ့လည်းตั้วပြီးတော့ကျွေးမနေနဲ့လို့ပြောကြဆိုပါတော့သူ့အသက်ရှင်ဖို့ရအတွက်အထောက်အကူပြုတဲ့အကြောင်းဖြစ်တယ်နဲ့လို့ပြောရှိဘူးဒီဝတ်ကနေပြီးတော့ထွက်ဖို့ရအတွက်တွဲခေါ်ရမှာမဟုတ်လားအဲသူ့ဝတ်ကနေပြီးတော့ထွက်နိုင်အောင်အတွက်တွဲခေါ်တဲ့သူတော့ဖြင့်သူ့ကျွေးထားပဲတော့နေဝတ်စရာလည်းပေးထားပဲနေစရာထိုင်စရာလည်းပေးထားမယ်လို့ဟောဒီလိုတော့လူရတာပေါ့နော်အဲ့ဒါပေးတာလေးကိုတခါလဲသိချီတန်းချီသိဘောများစွာတခါလဲတန်းဘောများစွာကုန်အောင်ပေးကြတယ်ဆိုတော့သူတိလို့လားမတိလို့လားလဲလို့လားမလဲလို့လားဆိုတာထင်ရှားတယ်နော်အဲအဲ့လိုမျိုးလို့မဖြစ်ကြဘူးလို့တာပေါ့နော်အဲအဲ့လိုမျိုးလို့မဖြစ်ကြအမှတန်တရားလဲတာပျောက်မှာဗျာနော်အဲတန်တရားလဲတာပျောက်မှာဒါဝုတ်ပြတ်တာကြီးကလည်းပဲဟောဝုတ်ပြတ်မဖြစ်တာကျုပ်တို့ဝုတ်လဲတာလဲရှေးခါမတိပါဘူးကျုပ်တို့အခုလိုမျိုးလို့အရိယတရားကလေးကိုတိပြီးသွားပါပဲဝုတ်လဲတာလဲတိတယ်တန်တရားလဲတာလဲတိတယ်လောကဖြစ်တာလည်းသိတယ်လောကီဖြစ်တာလည်းသိတယ်နောက်အဲ့လိုလောကတွေလောကီတွေသိတာတော့ဘုန်းနဲ့တလောကလုံးလူတွေတယောက်တယောက်အမျိုးတော်နေတာအမျိုးတော်တယ်ဆိုတာဟိုဗန္တကဟိုဗန္တကအမျိုးတော်တယ်လို့ပြောတာနော်တကယ်တော့ဗန္တဆိုတာကပါဠိကနေမြန်မာပြန်ကြည့်ရင်ဟိုဆက်ဆက်တာလို့ပြောပြောချင်တာနော်အဲတစ်ခုနဲ့တစ်ခုဆက်နေတာအဲ့ဒါကိုအမျိုးတော်တယ်လို့ခေါ်တာပေါ့ကိုယ်ဖေကနေကိုယ်မွေးထားတယ်အဲကိုယ်ကိုယ်တွေကိုယ်ညီတွေကိုယ်နှမတွေကိုယ်မတွေလည်းမွေးထားတယ်ဆိုရင်တို့အဖေတို့အမေကိုယ်တွေကနေပြီးတော့တို့ရင်ခွင်တွေကနေပြီးတော့တို့ကထွက်လာတယ်သူတွေဆိုတော့တယောက်နဲ့တယောက်ကဆက်ဆက်နေတာမဟုတ်လားအဲ့ဆက်ဆက်တာကိုအမျိုးတော်တာလို့ပြောတာမဟုတ်လားဟုတ်ပါဘူးဒါ तू ကတော့တို့ဘီးဖြစ်သွားပြီ तू ကတော့တို့တူဖြစ်သွားပြီအဲ तू ကကျတော့တို့မြစ်ဖြစ်သွားပြီဟောအဲ့လိုကြီးဖြစ်တာပေါ့နော်ဒါဆက်ဆက်ဖို့ကိုအမျိုးတော်တယ်လို့ပြောတာလူရအဲ့လောက်ဆက်ဆက်တာပဲတည်တာဗျာနော်အာဒါတို့ရောင်းပေးတဲ့လူဟာအာငါတို့ဆိုင်ကိုလာဝယ်ပေးတဲ့သူဟာလို့ဆိုတာမျိုးကတော့ဒါမျိုးလို့ဆိုတာမတည်ဘူးဗျာနော်တကယ်သူလည်းဆက်ဆက်နေတာပဲမဟုတ်လားဒါလည်းမျိုးပဲဗျာနော်
အဲအဲ့လိုမျိုးလို့တယောက်နဲ့တယောက်ဟိုတတိုက်နဲ့တတိုက်ဥရောပတိုက်နဲ့ကျွတ်တို့အာရှတိုက်အမေရိကတိုက်နဲ့အာရှတိုက်တောင်အာဖရိကတိုက်နဲ့အာရှတိုက်ဥရောပတိုက်အမေရိကတိုက်တတိုက်နဲ့တတိုက်လည်းပဲအဲ့မှာရှိနေတဲ့လူတွေကတော့ဆက်နေပဲမဟုတ်လားဟုတ်ပါတယ်ဗျာတက်ပဲပေါ့နော်ဟောအဲ့ဒါဟာအမျိုးပဲဗျာနော်အဲ့တော့လူတွေဟာကတယောက်နဲ့တယောက်မျိုးတော်တယ်လို့ဆိုတော့ဒီအမျိုးတော်တဲ့လူကိုကိုညီကိုချင်းဟောနှမချင်းကိုကိုကမျက်နှာပြက်လို့ရှိရယ်ကောင်းပါမလားဗျာကောင်းပါဘူးဗျာကိုကနေပြီးတော့ဆဲလိုက်မယ်ရိုက်လိုက်မယ်ဆိုရင်ကောင်းပါမလားဗျာကောင်းပါဘူးဗျာမလေးကိုကိုပေးထားလို့ကိုကိုယူထားတဲ့ယောက်ျားဖြစ်ဖြစ်အဲယောက်ျားလည်းသူ့ကိုပေးထားလို့သူ့ပေးထားလို့သူ့ကိုလည်းကိုရထားရဲ့သားတဲ့ဥစ္စာကြီးပဲဘာဖြစ်လို့ကိုကိုဆဲရတာလဲရဲရတာလဲလို့ပြောရပါပေါ့နော်အာဘတ်ကိုမသိတော့တဲ့အဖြစ်ပါဟောသူတို့ကတည်းဝတ်ကုတ်ကိုမသိတန်တရားလည်းမသိဟုတ်တယ်မလားလောကီလည်းမသိဟောအဲ့လိုဖြစ်တဲ့အတွက်အကုန်လုံးလူတွေအားလုံးဟာတော့ဖြင့်အမျိုးတော်နေတယ်ဆိုတာလည်းမသိဖြစ်ပြီးတော့အဲ့လောက်ရင်းနှီးနေတဲ့လင်မယားတောင်ကဲဖြစ်ကြတာဆိုတော့လူတွေကတော့ပြောမစင်တော့နာလပိန်တုံးနေပြောမစင်တော့ခွေးတွေကြက်တွေဝက်တွေနွားတွေလိုပဲလို့ဘယ်လိုပြောမှာမို့လားခွေးတွေကြက်တွေဝက်တွေနွားတွေဆိုတည်ဘူးသူတို့အကျိုးဖြစ်တယ်ဟာပဲသူတို့တည်မယ်သူတို့ကြိုးပြတာမဟုတ်ရင်တော့အဲ့ဒါကိုလာပြီးတော့နောက်ချက်တယ်ဆိုရင်တော့ကြိုက်လွတ်လိုက်ပါပဲခွေးဆိုရင်လည်းခွေးလွတ်လိုက်ပါပဲနှွားဆိုရင်လည်းနော်ခတ်လွတ်လိုက်ပါပဲကျွဲဆိုရင်တော့ပေါ့ဗျာနော်ဘာမှငဲ့ညားနေမှာလည်းမဟုတ်ဘူးဟုတ်ပါတော့သူ့အကျိုးပြတဲ့ထင်တဲ့ဟာကိုလာဖြတ်တဲ့ဆရာတော်ဖြစ်သူတွေ့လိုက်ပါပဲဗျာနော်အဲ့လူတွေကလည်းအဲ့လိုပဲဖြစ်နေပြီလို့ဆိုရင်တော့သူ့အသိကလည်းငယ်လွန်းလှကြီးလားပေါ့နော်လူလောကကြီးဒီလောက်ထွန်းကားနေတယ်ဒီလောက်ထွန်းကားနေတယ်ဆိုတာအဲလမ်းလျှောက်သွားမယ်လမ်းလျှောက်မသွားဘူးလဲနေစည်းသွားတယ်အဲလဲနေစည်းသွားမယ်လဲနေတော့စည်းမသွားတော့ဘူးကားနဲ့မောင်းသွားတယ်တော့ဒီပြောမစင်တော့ဒီလူတွေနဲ့ငါတို့နဲ့ဟာတစ်ဖွဲ့တည်းလူတွေလို့မသိတဲ့အတွက်အဖွဲ့စည်းကိုဖောက်ပြန်တာမဟုတ်လားဟုတ်ပါဘူးအဲ့လိုအဖွဲ့စည်းဖောက်ပြန်ပြီလို့ဆိုကြတော့ဖြင့်တကယ်လူပြတ်တော်တာပဲမဟုတ်လားဟုတ်ပါဘူးလူပြတ်ပြီလို့ဆိုရင်တော့အထူးအဖြင့်ကျွတ်တို့နိုင်ငံကစီးပွားလည်းပဲတိတ်မဖြစ်တာဆိုတဲ့ခါကြတော့စီဝါမရှိတဲ့တိုင်ကပူပြတ်တယ်ကြတော့ဟုတ်ဟုတ်မဟုတ်စီဝါလေးအတန်ရန်ရှိလာပြီဆိုတော့အတန်ရန်တော့လူတွေကဒါစာရိတ္တရှိတယ်လို့ဖြစ်လာတာပေါ့နော်အထူးအဖြင့်ဂျပန်နိုင်ငံကလူတယောက်ပမာပြေးလာတယ်ပြည်ပစ္စည်းကလေးတစ်ခုဝယ်တဲ့ခါကြတော့သူ့အဆံပေးဝယ်ရနှဲ့လိုက်တဲ့ခါကျသူ့အိတ်ထဲမှာသူ့အဆံကမရှိတော့ဘူးဖြစ်သွားတယ်အဲလိုဖြစ်သွားတဲ့ခါကျတော့သူ့အဖော်ဖြစ်တဲ့သူသွားတော့တိတ်ခေါ်တာလေးသေးသေးပေါ်တယ်အဲယိုးတိတ်ခေါ်တာလေးမဟုတ်ဘူးတိတ်ခေါ်တာအကြီးစားအသေးလေးပေါ့အဲ့လေးပေါ်တော့ဒီတိတ်ခေါ်တာလေးတော့ငါဝယ်မယ်ငါပါဇက်နဲ့စကားပါဇက်နဲ့ပြောပြီးတော့ဝတ္ထုရေးမယ်အဲဒါဆိုရင်တော့ဒီတိတ်နဲ့ပဲရေးနိုင်အောင်ဆိုတော့အဲ့လေးသူဝယ်အဲ့လိုသူသွားတော့သူတို့ကရှိနေပြီလေသူတို့လုပ်တဲ့လုပ်စားသူတို့ကောင်းစားလောက်နေတာကိုတိတ်ကြီးတားကြီးပန်းပြီးလုပ်ပါလေစားရမဟုတ်တာဆိုတဲ့အခါကျတော့ပဆန်ရှိရင်လွယ်စာရိတ္တနဲ့လည်းကောင်းတယ်ဗျပဆန်ရှိတယ်ဆိုတာလည်းပဲကိုကနေပြီးတော့ဒီလူအဖွဲ့စည်းရဲ့အတိကိုသိပြီးတကလားတကယ်ကိုယ့်အလုပ်ကိုသိစရာလုံးပါပဆန်လည်းတိုးတက်မှာမို့လားတိုးတက်မှာလည်းပဆန်ရှိမှာရှိရဲ့ပဆန်ရှိရင်တော့သူများခိုးဖို့ဆိုတာဘာလို့မှလဲသူများနိုင်ဖို့ဆိုတာဘာလို့မှလဲနဲ့ဟောအဲ့ဒီလိုမျိုးလို့ဖြစ်တော်တာဗျာနော်အဲ့တော့အတော်များများတို့ကအဲ့လိုရှိနေကြပြီလို့ဆိုတဲ့ခါကျတော့တခုတဆိုးလို့ဆိုရတာအတော်ကြီးနေသွားသိခိုးကြတာလေဗျဘူးဝင်လေးစိုက်တာဘူးဝင်တော့နှုတ်သွားသေးဗျာဒါဟုတ်နော်ဆိုတာအကုန်လုံးဒါဆိုလိုတာကတော့ဘဲမှဖြစ်ဖြစ်ပါဗျာနော်ဒါဒီရက်ဒေတာကလူတွေသားလဲပါလို့ဘူးလို့ဖြစ်တာလို့ပြောလို့တာမဟုတ်ပါဘူးဘဲရက်ဒေတာဖြစ်ကျွတ်ရလည်းပဲဟိုရက်ဒေတာမှာတရားပွဲလို့ဒီရက်ဒေတာမှာတရားပွဲလို့တရားပွဲလို့တဲ့အခါအဲ့ဒီရက်ကလူတွေကတရားလာနာကြတာပေါ့တရားလာနာတော့လဲဖနှက်စုပ်ဖနှက်ပြက်ကလေးတင်မလာပဲတမတ်ကောင်းကလေးတွေစီးလာကျဝဲပြီးလို့အိမ်ပြန်ကြပြီဆိုကိုယ်ကသူများယူသွားကြတယ်ဘယ်နဲ့တော့ခိုးတယ်ဗျာနော်တို့တို့လူမျိုးကပြောပါတယ်နော်အော်ဘွဲလူပစ္စံဘယ်ရမှာနော်ပစ္စံဘယ်ရမှာမရဘူးလို့ဆိုလို့ချင်းစားရေးတောက်တာတော့လည်းဆင်းရဲရမှာပေါ့ဗျာနော်မွဲရမှာပေါ့မွဲတယ်ဆိုရင်တော့လည်းယူလို့ရတာလေတော့ယူရမှာပဲလို့ဆိုတော့မျိုးလို့ယူကြမှာမဟုတ်လားဗျာဟုတ်ပါတယ်အဲ့လိုဆိုတော့ဩတကယ်လောကကြီးရဲ့တကယ်ကောင်းနေတဲ့အဖြစ်အကိုပျက်စီးနေအောင်คุณน่ะอาจารย์3မျိုးပေါ့ဗျာเนาะนานอติดิยุคอติดิอาจารย์อจัยติดิไอ้อติดิบွားมั้ยဆိုရင်ก็တော့
အပိုးပို့ပြီးတော့ပဲမိုက်စီအားထည်မှာမဟုတ်လားဗျာဟုတ်ပါတယ်ဗျာအဲ့ဒီထဲမှာအပြောအလုပ်တွေအဘိက္ခိနိုင်ငံကြီးလို့သူပြောအောင်ပါပေါ့နော်ဟုတ်ပါတယ်အဲ့တော့လောကီနိုင်ငံကြီးကနေပြီးတော့လောကုတ္တရာနိုင်ငံလောကနိုင်ငံဖြစ်အောင်ခင်ဗျားတို့အဖြစ်ကြိုးစားကြပါပေါ့လောကီနဲ့ရှေးခါလောကုတ္တရာဆိုတာသိရဲ့လောကုတ္တရာဆိုတာကလောကထက်လွန်တဲ့ဟာလို့အ내တိပဲသိကြတယ်ဗျာဟုတ်ဘူးလောကဥဒ္ဒရာပဲလောကဆိုတာကတော့ဒီလူလောကကြီးပဲဥဒ္ဒရာဆိုတာကတော့အမျက်ဆုံးလူလောကတမန်ပါဘုရားအမျက်ဆုံးလောကလို့ပြောတာဒီလောကထက်လွန်တာမဟုတ်ဘူးဟုတ်တော့တမန်ပါဘုရား तू ကလောကထဲမှာအမျက်ဆုံးဖြစ်တဲ့ကျင့်စရာကိုပြောပြီလို့ထင်တော့အဲ့ဒါကိုလောကုတ္တရာတရားလို့သူပြောရတာပေါ့နော်လောကုတ္တရာတရားဆိုတာလူတွေလောကဖြစ်အောင်အကျင့်ခိုင်းတဲ့တရားဖြစ်လို့အဲ့ဒါကိုလောကုတ္တရာတရားလို့ပြောတာနော်လောကဖြစ်အောင်အပြတ်ဆုံးကျင့်ဤကတရားဖြစ်တဲ့အတွက်အဲ့ဒါလောကုတ္တရာတရားလို့ပြောတာအဲ့ဒီလောကုတ္တရာတရားကိုရုပ်တွေကြည့်တာတို့နာမ်တွေကြည့်တာတို့ကိုလောကုတ္တရာတရားလို့ပြတ်မမှတ်ကြဘူးလားဗျာမှန်ပါတယ်ဗျာအကုန်လုံးလွန်မြောက်တဲ့အနေထားကြီးကိုရောက်ဖို့အတွက်ဒီလောကရဲ့လောကီရဲ့ကိုခွဲတယ်ဗျာလူဖွဲ့စည်းနဲ့လူဖွဲ့စည်းတဲ့မှာလောကလည်းရှိတယ်လောကီလည်းရှိတယ်ဆိုတဲ့အကြောင်းကိုပြောပြတယ်ဗျာလောကီဖြစ်ဖို့အတွက်ဟောရတယ်ဟောရတယ်လောက်ရတယ်လို့ဆိုတာကိုလောက်ကြတယ်လို့ဆိုတာကိုလည်းပြောပြတယ်ဗျာဒီရှစ်လုံးဘွယ်ကလေးသုံးဘွယ်လေးဘွယ်လောက်ဟုတ်နော်ဒီမှာပြောလို့လည်းအပြာစက်ချင်လုံးလုံးစက်တာမဟုတ်ပါဘူးစက်လည်းမစက်ချင်ပါဘူးစက်လည်းချောတယ်အောင်လည်းမစက်တတ်ပါဘူးတော့ဒါပေမဲ့လည်းဒါလေးကိုစက်ပြီးတခါလာအေးဒီနေ့နှစ်ပတ်လည်နေပြီလေတော့ဖြင့်အတားလေးတော့ဖြင့်လူတွေကြီးရအောင်ပေးလိုက်ရမယ်ဆိုတဲ့စိတ်ကူးနဲ့ကျော်ပေးလိုက်တာဗျာဒါလေးကိုစောက်ခါတဲ့ကလေးလှုပ်ပြီးတခါလာကမ်းပေးမယ်ဆိုတာလဲကမ်းပေးခြင်းနဲ့စိတ်ပေါ်လို့ကမ်းပေးတာဆိုတော့လေဟောခင်ဗျားတို့စီကိုတော့ပြန့်နှံ့တာပေါ့နော်အဲအဲ့လိုဆိုတဲ့အခါကျတော့ဒါလေးရဲ့ဟာကိုတိထက်တိဖြစ်အောင်ပွားပေးကြပါပွားပေးကြပါဆိုဇံဝင်စားပေးကြပါလို့ပြောတာပွားပေးရင်တော့ဒီစာကိုတိတ်တိပါမယ်ဒီစာကိုတိတ်တိသွားရင်တော့ကိုလမ်းကြောင်းကိုတခါလေပေါ်တာလေးကိုတိတ်တိသွားမယ်ပေါ့နော်အဲဒီလိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒီအဖြစ်ကိုဖြစ်ထွန်းပါစေဆိုတဲ့ရည်ရွယ်ချက်နဲ့ကျုပ်ကနေပြီးတော့ဒီကနေ့ဒါဒီဟဲ့ပေါ့နော်နှစ်ပတ်လည်နေ့တရားလေးဖြစ်နေပြောလိုက်တာဗျာနော်ဒါကိုခင်ဗျားတို့နားထောင်ရတာလည်းပဲကြားဘူးတာမဟုတ်တာကိုကြားရတာဖြစ်တဲ့အတွက်ကတို့ဒါအဖြစ်ပဲလို့ဆိုပြီးတော့ဝါသချမယ်လို့ထင်ပါတယ်ဗျာအဲဝါသနေကြတယ်ဆိုရင်ကျုပ်တို့ဟောပြောချက်ကလည်းပဲနာနာကြီးရှိတော့မယ်ကြာတော့အဲလိုဆိုတော့ဒီကုန်းချုပ်ကြတော့လို့တော့ဒါဝန်တာကြတယ်သိဝန်တာတဲ့အထိတ်မှဖြစ်နေသာဓုသုံးချိန်တော့ခေါ်ပြီးကြဗျာသာဓုသာဓုဒါနှစ်ပတ်လည်နေ့ရဲ့ကျုပ်ပြောလိုက်တဲ့တရားပဲဗျာနော်ကျေပါအဲနှစ်ပတ်လည်နေ့မှာတော့အဲမန္တလေးရဲ့လူတွေလည်းနားထောင်ကြပါလေဗျာနော်အဲ့တော့ခင်ဗျားတို့ကတော့ဒီမနေ့ခင်းကလေးတင်ပြရပါဖြစ်မှာလို့လည်းဒီသမင်းပါစသူဝေးပြီးတော့ကျွတ်ရဲ့ဒီဒီဟောရင်ကျွတ်ရဲ့စုမဲ့ကိုစောင့်ရှောက်ကြတဲ့ခောပကလေးရှိတယ်ပေါ့နော်အဲ့ဒီခောပကလေးဒီမှာလှုပ်တင်တာလေးတွေလည်းလှုပ်မှာဖြစ်ပါလေဗျာနော်ဒါတော့ကိုယ်လည်းဘာမှမကြပါဘူးဗျာနော်အဲ့ဒါလေးကိုသူရှင်းပြတာရဲ့အဲသူတို့ကဒီလှုပ်ပြတာလေးရဲ့ဒါလေးနားထောင်ပြီးတော့လည်းပဲဒါတမားကြီးမထိုးခင်တော့ပြီးသွားမှာပါနော်အဲအဲ့ဒီခါကြရင်တော့ခင်ဗျားတို့လည်းအခုလိုမျိုးလို့လာကြတာအတွက်ကတော့ခင်ဗျားတို့ပြန်နေရပါပြီလို့ပြောပါပါတော့အခုလိုလာကြတာအတွက်ကျုပ်ကလည်းဝမ်းသာရပါတယ်ပေါ့တော့အဲကျုပ်တို့ကတော့50နှစ်မြောက်တော့ဖြစ်သွားပြီလို့သိရတယ်ကဲဒါပါပဲဗျာတော့ကြတော့ဆိုတော့ဘုရားရေဒါကြီးကပြောတော့အတန်လာရလားပိတ်ထားလိုက်တယ်ဗျာဘုရားဘိုက်တဲ့ဝေးကဲဘိုက်နဲ့ဝေးလည်းလုံးတက်နေဘူးကွာအဲဘုရားဘုရားတယ်ဘယ်နဲ့အဲ့လိုဒီလိုမြတ်ချင်းတက်တိုင်းရောဘုရားဘောဘောမတန်ကြားတော့ကြားရတာပေါ့ဗျာဒါပေမဲ့ကျကျလေးကြားတော့ဘုကောင်းတာပေါ့ဗျာဘုရားဆရာလေးဟုတ်တယ်ဘုရားလေးပေါ့ဒီလိုလေးပြောလဲမင်းလေးကိုဒီလိုပြောလိုက်အဲအဲ့လိုလေးဆိုတာတော့ဘုရားတော့မဆိုချင်ဘူးလေဒါမျိုးဒီလိုတိုင်းတာဒါလေးကဒီတက်တဲ့နေရာလာလို့ရအောင်
အဲ့လိုမျိုးစဉ်းစားပါတော့ပြောရပါအဲ့ဒါလိုလုပ်လို့ရတယ်ပြန်ပြီးတော့ဒီပါလေးတွေစပြီးမှတော့ပြောရတယ်ဒီလိုပေါ့ဆက်ပြောပြီးကစီးကြတော့ပြောလာတယ်ပြည်ရနေကြပြီးသားကြောင့်